တမောဘောနော်ဒီဝါကျအဖွဲ့ထုံးကြီးတွေကိုဇွတ်တင်ကြီးအငွေမှာတင်မို့တော့မလွယ်ဘူးလို့တော့ယူဆတယ်။ဒါပေမဲ့တရားရဲ့အခြေခံတော့မှာဘယ်အရလိုအပ်လဲဆိုတော့ဥမာနာန်နေကိရိယာတွေကိုငယ်ချင်းကနေခွဲခြားပြီးတော့တင်ပေးဖို့အမေကျွန်တော်မြန်မာပြည်မှာရှိတာကနောက်ဆက်တွေပေါ့နောက်ဆက်ဆိုဝိပတ်တို့ပစ္စည်းတို့ဒါတွေရဲ့ဟာကြောင့်ဒီစကားရတော့ငယ်တော့နားလည်မှာမဟုတ်အဲ့ဒါတွေကိုဟိုအခြေခံသဘောတရားမှာအဲဝါဘောနောအမကတယ်ဝါနောကတာနဲ့အဆက်လိုက်တော့ကြတော့အကဖြစ်သွားတယ်ကရိယာနံဖြစ်သွားတယ်စသဖြင့်ဒီလိုအခြေခံသဘောတရားကိုနားလည်ဖို့ကတော့လိုအပ်တယ်ဒါပေမဲ့ဝါကျဤဖွင့်ထုံးကြီးတစ်ခုလုံးကိုမူလာတန်းစင့်မှာသင်ပေးဖို့ကြတော့ကျွန်တော်အမြင်အကြော်ရလိုအပ်ရဲ့လားပေါ့စဉ်းစားမြင်ဘာဖြစ်လို့လဲဆိုတော့ဒီကျွန်တော်တို့စကားပြောတာအားလုံးကဒီတိုင်းသွားတယ်တရားဆိုတာလည်းအမှန်တော့အပြောပဲလေအပြောကိုအဲဒီလို့ခေါ်မယ်စီမင်းလေးတွေစုဆောင်းလိုက်ပြီးတော့ဒါတရားဒီလိုမျိုးပြောကြတယ်ဆိုပြီးတော့ဒီဝကြဖွဲ့ထုံးကိုလုတ်လိုက်တာဖြစ်တယ်အဲ့တော့ကျွန်တော်ယူဆပြောပြရင်တော့တရားရဲ့အခြေခံသဘောတရားမှာကလို့ပေါ့နန်ကရိယာနောက်ပြီးတော့အဲ့လိုနောက်ဆက်တည်းရဲ့သဘောတရားတွေကျွန်တော်တို့ကငယ်စဉ်ကနေကသိဖို့လိုအပ်တယ်ဒါပေမဲ့ဝကြဖွဲ့ထုံးကိုမူလတန်းစင့်မှာပြောဖို့ကြတော့ကျွန်တော်အနေနဲ့သိတော့မလို့အခြေခံဝကြအကောနည်းနည်းလေးအဲ့လောက်လေးတော့ပဲစတာမျိုးပဲအသင်ပြီးဘာလို့လဲဆိုတော့ဒီဟာပေါ့သူတို့စကားပြောနေမှာဒီဝါကျဖွဲ့ထုံးကြီးတွေကိုဝင်းဒီဆိုလဲတာကလေးအတွက်အဓိပ္ပာယ်မရှိဘူးလို့ယူဆတယ်အဲ့ဒါပေါ့အဲ့တော့အမေကဖြေရမှာတနည်းကျွန်တော်အနေနဲ့ပြောပြတယ်တချို့ချက်တွေကလုံးဝအခြေခံမှာသင်ပေးဖို့လိုအပ်ပါတယ်တချို့ချက်တွေကတော့ကျွန်တော်တို့အစ်င့်မြင့်မှာဖတ်သင်ပြီးမှရမယ်နေတာအဲ့တော့ဘယ်စင့်မှာဘယ်လောက်သင်ရမလဲဆိုတာကျွန်တော်တို့အဆုံးဖြတ်တယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆက်ကျေနပ်တင်ပါတယ်နောက်ထပ်နှစ်ယောက်ကျွန်မတွေ့ပါတယ်လက်ရာဟိုတချက်သေးရယ်ဘယ်သူညချမ်းလာတော့မသိဘူးပေါ့เนาะကျွန်မအာနာမည်ခေါ်လိုက်ပါတော့တချက်သေးဆွေးနွေးပေးပါဦးရှင်ဟုတ်ကဲ့ဆရာမပါလေအဲ့ဒီမူလာတဲ့အချက်စင်မှာသင်တာထက်အဲ့ဒီခုနကပေါ့เนาะဆိုတာနည်းနည်းလေးလိုအပ်ချက်ရှိပါလို့ပြန်ပြောပြချင်းခုန Samsung A13 ရပဲဟိုကကလေးစကားပြောတတ်ခဲ့ကြတယ်ကဒီနွားပေါ့ခထာရဲ့အခြေခံကျန်နန်နန်စားဒါလေးကအရန်သိတယ်အဲ့ဒါနန်နန်စားကအရန်သိတယ်ကိုဘလို့သုံးနှုံးလဲပြီးကိုထက်အကြီးကိုထက်အငယ်ကိုနဲ့ရွယ်သူဒီလိုလေးတွေကိုဘလို့သုံးနှုံးသိလဲဒီလိုဟုတ်ငယ်လေးတွေကစကားပြောတတ်စကလေးငယ်လေးတွေကိုအဲ့လိုလေးသင်ပေးခြင်းအဖြစ်ပေါ့တော့ကျမတို့ဒီဟိုဟာကလေးတွေတဖြည်းဖြည်းကြီးလာတဲ့အချိန်မှာပို့ပြီးတော့ပြောတတ်လာမယ်ပို့ပြီးတော့သုံးနှုံးတတ်လာမယ်ခရီးစည်းကမ်းရှိလာစကားပြောအစည်းကမ်းရှိလာမယ်စကားပြောချိုတာလာမယ်လိမ္မာရင်ကျေးလာမယ်မြမရဲ့ traditional ဒီမြမရဲ့ culture အတိုင်းမှာပဲမြမလူမျိုးကောင်တယောက်ဖြစ်လာမယ်လို့ယုံကြည်တယ်ရှင့်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအာနောက်ကတိနောက်တစ်ချက်ဟိုကခုနကလက်ရာဘုံနဲ့တွေ့နာမည်နဲ့ဝင်ထားတာပေါ့နော်ပါသားနာမည်နဲ့ဝင်သားမီလို့ခုကိုနာမည်ပြောင်းလိုက်ပါပြီ။ထောင်မိုးမိုးဆံပါရှင်။မူလာတဲ့ထက်ဆင့်မှာမူလာတဲ့ထက်ဆင့်၄နဲ့၅နဲ့မှာတရားရဲ့အခြေခံသဘောတရားကိုသင်ပေးဖို့လိုအပ်တယ်လို့ဘာကြောင့်ထင်တာလဲဆိုတော့တို့ညာဟိုမှာသုံးနှန်းလောက်မှာကဝကြဖွဲ့နေစတင်ရပေါ့နော်။မူလာတဲ့အောက်ဆင့်ရဲ့နောက်ဆုံးသုံးနှန်းမှာဝကြဖွဲ့မယ်ဆိုတော့အမှဝကြဆိုတာဟိုအင်္ဂလိပ်လို့ဆို sadness ပေါ့။ဒီမှာဆိုအဲ့ဝတ်ကြဆိုတာတို့ဘလို့ထားတော့မထားတတ်ကြဘူးဆိုရင်အင်္ဂလိပ်လိုဆိုရင် subject verb object အဲ့လိုမျိုးနဲ့စာနာကြောင်ဖြစ်အောင်သွားရမယ်ဥစားမှာတို့မြန်မာစာမှာမထားတတ်တော့ဘယ်ဟာကနံလဲဘယ်ဟာကကရိယာလဲအဲ့လိုမျိုးဥစားတွေကိုနားလဲအောင်ခြေခံလေးအောင်မှာအစပြောခဲ့တာလေးပဲရှိတယ်အဲ့တော့ထပ်ဆင့်၄ဒန်းနဲ့၅ဒန်းမှာကအဲ့ဒီသရရဲ့အခြေခံသဘောတရားတွေကိုလို့ဖို့လို့အဲ့ဥစားပို့ပြီးတော့ထဲထဲဝင်ဝင်နဲ့ဟိုစမ်းချင်လာဘောเนาะလို့ပြီးအဲ့တော့ဝါကျတစ်ခုကိုဖွင့်မယ်ဆိုရင်ဘယ်ဟာကနံဘယ်ဟာကကရိယာနံကိုပမာထားမလဲကရိယာကိုပမာထားမလဲနောက်ပြီးအဲ့လိုနေရာပေါ့နေရာပြပုတ်တီကိုပမာထားမလဲအဲအဲ့ဒါတွေကိုလည်းသူတို့ထဲဝင်သိဖို့လို့အဲ့တော့မှသူတို့ကအဲ့ငန်းလန်းဆိုရင်နောက်ဆုံးမှပါတယ်ဒီစိုက်စားကုန်ရင်းနှီးတွေပါတယ်မှာဆိုရင်စိုက်စားကုန်သင်ခန်းစာတွေသူကောင်းကောင်းကြီးကိုရေးတတ်မှာပေါ့เนาะကိုယ်စကားဥပမာမေစတားဟင်းနဲ့ထမင်းစားတည်အဲမာဆိုရင်ထမင်းစားတည်စတားဟင်းနဲ့မေမေအဲ့လိုမျိုးတွေမဖြစ်တော့ဘူးပေါ့နော်အဲ့တော့တရားရဲ့အခြေခံသဘောတရားကတစ်ထဲဝင်ဝင်ကိုမူလာတန်းထက်ဆင့်မှာသင်ပေးဖို့လိုနေပါပြီဘာလို့ဆိုတော့စိုင်းစာကုန်းတွေလည်းရေးရတော့မှာမဟုတ်ဘူးပါအဲ့ဒါကြောင့်မို့သင်ပေးဖို့လိုအပ်တယ်အဲ့ဒါကြီးအကြောင်းပေါ့နော်လိုအပ်တယ်လို့ထင်ပါတယ်
โอเคပါရှင်ဒီနေ့ပြန်มาတယ်ဆွေးနွေးပေးတာဆရာမနောက်တစ်ခါ SSM 14036ဟယ်လိုမင်္ဂလာပါโอเคပါရှင်ဆရာဟုတ်ဒီကဆရာဆရာမတွေအားလုံးတွေ့ရတယ်လေဝမ်းသာပါတယ်ပေါ့နော်အဲကျွန်တော်ကတော့အဲ့လောက်ကြီးသူအရှိကဆရာဆရာမတွေပြောသွားသလောက်တော့ဟိုမတွေ့မိဘူးပေါ့နော်ဒါပေမဲ့လို့ဘာလေးကိုသက်သွားတတိယလဲဆိုတော့ဒီကျွန်တော်ဖတ်ဖူးတဲ့ဒီအမေလူတုတော်မာရဲ့အမေရှိစကားများတဲ့ဟာဒီကလေးယာမဂ္ဂဇင်းမှာပါတဲ့ဟာတွေကိုတို့ကဒီအောင်ကျုပ်လုပ်ပြီးတော့ထုတ်တဲ့စာအုပ်ထဲမှာအဲဟိုမဂ္ဂဇင်းတစ်ခုမှာပါတဲ့ဟာမာပြောနေကြဟာဟာဟာโอเคโอเคเสียပြောပါရှင် Hello ်โอเคจ้าပါတယ်เสียဟုတ်ဟုတ်အဲကလျာမဂ္ဂဇင်းတစ်ခုမှာပါတယ်ပေါ့နော်ဒီမြန်မာစကားလုံးဒီเนี่ยปัดตะไปแล้วที่อเมรุตุတော်มาเยထားတယ်ဆောင်းမလေးတွေကိုတွားပြီးတတိယပေါ့เนาะไอ้တဲ့မှာဘယ်လိုเยထားလဲဆိုလို့ရှိရင်ပေါ့เนาะကျွန်တော်တို့ဒီကျွန်တော်တို့မြန်မာစာဟိုသူတို့ခေတ်ကာပေါ့တော့ဒီမြန်မာစကားလုံးနေကြတယ်မှာကျွန်တော်တို့အင်္ဂလိပ်စကားလုံးညှက်ပြီးတော့သုံးတာဒီပေါ့เนาะအဲ့ဒါဒီနဲ့ပတ်သက်ပြီးအမေလူလူတော်မှာနေပြီးတော့ပြောထားတာပေါ့เนาะငါတို့နိုင်ငံမှာတဲ့ဒီမြန်မာစကားလုံးနဲ့ပတ်သက်ပြီးဝေါ်ဟာတာအင်တန်ကျယ်ဝပါတယ်တဲ့အမေဘက်ကဆိုရင်ဦးလေးဦးကြီးဒေါ်ကြီးဒေါ်လေးပေါ့ဒါမျိုးပေါ့ခေမတို့ရောက်ဖတို့ဒါမျိုးတွေပေါ့เนาะဒီမိသားစုနဲ့ပတ်သက်တဲ့ဒီခေါ်ဝေါ်သုံးဆွဲတယ်ပေါ့เนาะသူဟိုဝါလိုက်ပေါ့เนาะပြောမယ်ဆိုလို့ရှိရင်သူဝါလိုက်ခေါ်ဝေါ်သုံးဆွဲတဲ့စကားလုံးတွေအများကြီးရှိတယ်ပေါ့เนาะအဲနောက်ကြတော့ရှင်ဒီတန်ဃာတော်ရင်နဲ့သုံးလုံးနဲ့အခါမှာလဲဘယ်လိုစကားလုံးမျိုးရွေးချယ်ပြီးသုံးလုံးရမလဲရေဒူတွေနဲ့ဆိုလို့ရှိရင်ဘယ်လိုစကားမျိုးပြောရမလဲကိုတက်ဝါကြီးတဲ့အသက်ကြီးတဲ့လူတွေနဲ့ဆိုလို့ရှိရင်ဘယ်လိုစကားမျိုးပြောရမလဲကိုတက်ငယ်တဲ့လူတွေနဲ့ဆိုလို့ရှိရင်ဘယ်လိုစကားမျိုးပြောရမလဲဆိုပြီးတော့မေလူလူတော်မနေပြီးတော့အဲဒီမှာလမ်းညွှန်ပြီးတော့သုံးမသွားတဲ့ဟိုပေါ့ဟာဆောက်ဟိုမဂ္ဂဇင်းနဲ့ဟာပေါ့နော်အဲ့လေဖတ်မိတဲ့အတွက်ကြောင့်မလို့ကျွန်တော်တော့ဟိုအဲ့လောက်ကြီးဒီခုနဆရာကြီးပြောသွားတယ်လို့မျိုးတော့မတွေးမိဘူးပေါ့နော်ကျွန်တော်တွေးမိတာလေးကအဓိကတော့ကိုမြန်မာနိုင်ငံမှာရှိနေတဲ့ဒီစကလုံးကျွယ်ဝမှုပေါ့နော်ကျွန်တော်တို့မြန်မာဘာသာရဲ့စကလုံးကျွယ်ဝမှုကိုကိုကိုတိုင်းတည်တက်ဖို့ကျွန်တော်တို့ဒီတရားရဲ့အခြေခံသဘောတရားကိုသင်ပေးဖို့လိုတယ်လို့ထင်တာပါโอเคပါဆရာကျေးဇူးတင်ပါတယ်ဆရာဆွေးနွေးပေးတာโอเคပါဆရာဆွေးနွေးပါအောင်ရှင်ဆရာရေစာနေရောဟုတ်ပါဘောနော်အခုတော်တော်များများဘာဒါကျွန်တော်ရယူစားပါတော်တော်များပြောရတာမှာယဉ်ကျေးလိမ်မာတဲ့စကားပြောဖို့မှာကျွန်တော်ဒီမှာနန်စားသုံးမှုကအဆင့်လိုက်သုံးတာကျွန်တော်မျိုးပါနော်အဲ့ဒါမျိုးသုံးတာကျွန်တော်နေပြောပြတာကတဒါနဲ့သိမသက်ဆိုင်လို့ဒီစကားပြောတဲ့အခါတင်တဲ့အခါမှာသုံးရမယ့်ဟာဒါမျိုးဒါနဲ့ပတ်သက်လို့ဒါကိုတဒါလို့ကျွန်တော်အနေနဲ့ထက်တယ်မသိမရှိဘာလို့လဲဆိုတော့ဒါတရားမတင်နဲ့ဒါတင်ပေးရမှာပေါ့နော်ဘာလို့လဲဆိုတော့ဒီကိုယ့်တဲ့အကြည့်ကိုဘယ်လိုပြောရမလဲကိုယ့်တဲ့အငယ်ကိုဘယ်လိုပြောရမလဲဟိုမှာပါထက်ပြောရပိုင်းဒါတွေကစကားပြောနည်းအဆင့်မရှိဘူးပေါ့နော်အမ်ဒီဟာဟိုကျွန်တော်အဲ့ဒါကြောင့်ပဲခေါ်တယ်နန်စာစီနီယာကျွန်တော်မြန်မာမှာတော်တော်ရှုပ်တယ်ဒါမဲ့အဲ့ဒါကတဒါတစ်ခုအနေနဲ့စရင်ကျွန်တော်တို့ရဲ့နေ့စဉ်သုံးစကားမှာအမြဲသုံးနေရမယ့်စကားဖြစ်ပြီးတော့ဒါတွေကဟိုပါဘောနော်ဒီစကားပြောအနေနဲ့ထည့်ပြောမယ့်စကားဖြစ်တယ်ဒါပေမဲ့ဒီဟာကြောင့်မို့လို့တဒါကိုတင်နေတဲ့ဆက်ချက်ကိုကျွန်တော်အသိလက်မခံကျွန်တော်နေနဲ့ပြောပြရင်တော့ဒါတဒါဘာကြောင့်တင်တာလဲတဒါဆိုဘာလဲဆိုရင်မှာဒီဟာတွေကဟိုတဒါရဲ့အဓိကအချက်လက်တင်မဟုတ်ဘူးတဒါရဲ့အဓိကအချက်လက်ကဘာလဲဆိုတော့နန်နန်စားနဲ့ဟုတ်ကဲ့ပါဆရာနန်မျိုးတိဆောက်မှုဘောနော်နန်မျိုးဘယ်လိုတိဆောက်ခဲ့တယ်တဒါကိရိယာတွေကျွန်တော်မြန်မာရဘယ်လိုတိဆောက်ခဲ့တယ်ဆိုတာတဒါရဲ့အဓိကအချက်လက်တွေလို့ကျွန်တော်ယူဆပါโอเคပါဆရာကျေးဇူးတင်ပါတယ်โอเคဒါဆိုလို့ရှိရင်ဟိုကအခုတော်တော်များများလဲဆိုလို့တော့ကြာပါတော့တင်တင်လာလဲဆိုရဲ့အဖြစ်မေခွန်ပေါ့เนาะအဲကျွန်မနောက်မှာဟိုဖျားပုံနေပါတယ်ねကျွန်မဒီကတရားထည့်ထားတာဟိုအခါကျလို့ရှိရင်မြန်မာစာရဲ့ဟိုဆွေးနွေးပွဲတွေဆိုတာဒါဟိုအငင်းအကောင်ဖြစ်တာတအားများတဲ့အခါကျတော့ကျွန်မစိတ်ကလေးရအလိုအေးချမ်းအောင်ဆိုဖျားပုံထည့်ပေးတာနောက်မှာပြည့်စုံတဒါနဲ့ပတ်သက်လို့ရှိရင်အဲကျွန်မတဒါကိုစပြီးတော့လေ့လာတယ်ကအဲညီမတဒါနဲ့ပတ်သက်ပြီးတော့ကိုယ်သိထောင်းစင်လေးဆိုလို့ရှိရင် Facebook မှာအဲ့လိုမျိုးရိုက်ရှာရဲပေါ့နော် post တွေကို like ဖတ်တယ် like ဖတ်လို့ရှိရင်ဟာအောက်မှာတော့ extreme တအားဖြစ်တဲ့သူတွေလည်းရှိတယ်ဒါမျိုးဒီဟာကိုထုတ်အစ်စ်ပြင်လိုက်တဲ့အဲလူတွေကိုပဲဟိုတုတ်ဆွဲတာဆွဲနေ
အဲ့လိုမျိုးတွေပါတွေ့ရခင်ဗျာကျွန်မစဉ်းစားဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဆွေးနွေးရင်တော့ဒါနည်းနည်းစိတ်အေးချမ်းတော့အဲ့လိုမျိုးဖျားတရားနဲ့နောက်မှထားမယ်ဆိုရင် background ကပုဂံပုံလေးထည့်ပေးတာအဆရာတို့ဆရာမတို့လည်းအများကြီးဆွေးနွေးသွားကြပါတယ်အဲ့ကျွန်မဟိုဆရာတို့ဆရာမတို့ဟိုပို့ပြီးတော့စဉ်းစားလို့ရအောင်ပေါ့နော်။ဘာကြောင့်တင်တဲ့နဲ့ဆိုတော့တချို့ကတင်တဲ့နဲ့တင်တဲ့ချို့ကလည်းဒါတအားမလို့သေးဘူး။ဒါပေမဲ့တင်တဲ့နဲ့ဆိုတဲ့ချက်မှာလည်းဘယ်ချက်တွေကိုတင်နေတာလဲဆိုတော့အကန့်အသတ်ကျွန်တော်တို့ရှိတယ်။အဲ့ကြောင့်ကျွန်မကဘယ်ဟာတွေကိုတင်တဲ့နဲ့လည်းမပြောသေးပဲနဲ့အခုတင်ရောတင်မှာမြန်မာကြတာဘယ်လိုပုံစံအနေနဲ့ပါတာလဲ။ဒါကိုကျွန်မအရင်ဆုံးဆရာတို့ချပြပါမယ်။ဒါကျွန်မထွင်တာကလည်းမဟုတ်ဘူး။တင်ရောတင်မှာပါတဲ့ဟာကိုကျွန်မလေ့လာပြီးတော့စရားချပေးတာဖြစ်ပါတယ်ဘေးမှာအတန်းပါပါတယ်ဘာကြောင့်တင်တဲ့နဲ့ဆိုတော့ကျွန်မမပြောသေးဘူးเนาะဆရာတို့ဆရာမတို့ကစဉ်းစားကြည့်ပါဘာဖြစ်လို့ဒါတွေကိုတင်တဲ့နဲ့လို့ထင်တာလဲနောက်ဒါလေးလာပြီးလို့ရှိရင်ဘယ်အတန်းမှာတော့ဘာလေးတွေကိုတင်တဲ့နဲ့ထည့်ပြီးတော့တင်ရမယ်ဆိုတာကိုဆရာတို့ဆရာမတို့ကိုယ်တိုင်စဉ်းစားတတ်သွားမယ်ဘာကြောင့်လဲဆိုတော့မြန်မာတံတားနဲ့ပတ်သက်လို့ရှိရင်အခုပဲသူကမူလာတန်းဖက်စစ်မှာနှစ်ခုပဲညစ်ကြကြသူကပြန်ထန်းထားတယ်အဲ့ကျန်တဲ့ဟာကိုယ့်ဘာကိုဒီထွေရမဲ့ပုံစံမျိုးဖြစ်နေတယ်မြန်မာတရစာဟောင်းနေရတယ်ရိုသေမလားဒါမဲ့အဲ့ဒါကြောင့်လဲခလေးနဲ့ကြာမြင့်နေမလားပေါ့အဲကိုယ့်ဘာကိုပဲထွင်မလားကိုယ့်ဘာကိုထွင်ရောဘယ်ကောင်းစင်နေချက်မလဲမခုနဆရာအဲဆရာတို့လည်းဆွေးနွေးသွားတယ်ပေါ့ဘယ်ဟာတွေကအဓိကထဲတဲ့နေဘယ်ဟာတွေကပြောတဲ့နေပေါ့အဲ့တော့တရားကအတွေးတူမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဒီဟာနဲ့ပတ်သက်ပြီးဘာလို့ပါလို့တင်တဲ့နေဆိုတော့ဘောင်တစ်ခုကလည်းမူလာတန်းတော့ကိုမချထားဘူးချထားတာမျိုးလည်းမရှိသေးဘူးဒါပေမဲ့ဟိုအရင်တော့ရှိတယ်ဟိုအရင်1899ခုနှစ်ဒီအောက်တန်းမြန်မာတံတားဆိုရှိတယ်1899ကအဲ့မှာသူကခုနကပြောတယ်ဆွေးရတဲ့ဟာတွေပေါ့နော်နံတို့ကရိယာတို့အဲ့ဒါတွေသူကနံအကြောင်းတို့ကရိယာအကြောင်းတို့ဆိုပြီးတော့သူကကလေးတွေကို intro ထည့်တာအဲ့ဟိုအရင်တော့ရှိခဲ့တယ်1899ခုနှစ်တည်ခဲ့တယ်။အဲကျွန်မပြင်အဲ့စာအုပ်လေးအရင်ဆရာမတို့ပြပါမယ်။ဒါဆိုရင်အခုကျွန်မတို့တင်ရိုးအသစ်မှာဘာတွေတင်နေလဲ။ဘယ်အတန်းတွေမှာတော့တင်နေလဲ။တင်ရိုးဟောင်းနဲ့ဘာတွေမတူတော့ဘူးလဲဆိုတော့ကျွန်မတို့ချပြထားပါရယ်။ခုနကကျွန်မပြောတာနားထောင်နေလဲဆရာမတို့တွေကြည်နေဖြစ်မှာပါ။အရင်တော့ကျွန်မတို့ကမြန်မာစာမှာဝါစင်ကဆိုလို့ရှိရင်အလုံး1 2 3 4အာဒီမှာ1နှစ်ဒီမှာ1နှစ်3၄၅6ခု8ကိုကိုမျိုးဒါကျမတို့ကအင်္ဂလိပ်စာနဲ့နှစ်ခုတွဲပြီးတော့ရှင်လို့ရှင်အင်္ဂလိပ်စာထက်ကိုကျမတို့ကဒီငါလေးပို့လာတာပေါ့ကျွန်တော်ရအင်္ဂလိပ်လိုဟိုသူကအရှိမိတာ noun ဆိုရင်လဲ noun ပေါ့ pronoun verb စသဖြင့်သူကတွဲရှိပြီကြာမတို့ကပစ္စည်းလေးတစ်ခုပို့လာတယ်ဒါအရင်တော့ကသင်ရတဲ့ကျမတို့ပုံစံပြီးတော့အရင်တော့ကကျမတို့က grade 5ပေါ့စနစ်ဟောင်း grade 5ဒီစာမားထဲမှာကျမတို့တံတားကိုစပြီးတော့သင်ရတယ်တံတားစာအုပ်တီးတဲ့ရှိတယ်အဲ့ဒီမှာသူက noun ကရိယာနံပါတ်ဝိသေသနကရိယာဝိသေသနသတ်သဖြင့်သူကအသေးအတိုလေးတွေအဲအသက်ဆင်းနှစ်ရွယ်ကလေးတစ်ယောက်တည်တည်နေဆိုတဲ့အချက်တွေကိုသူက definition ကြီးကြီးဖွင့်ပြတယ်အဲပြီးလို့ရှိရင်ဒီချိန်ငန်းလေးကိုသူထည့်ပေးတယ်သူ့ရဲ့ဒီသဘောတရားအခြေခံကိုစထည့်တယ်ပေါ့နော်ပုံလို့တော့မပါဘူးညာလိုရိုးလေးတူအပ်ထည့်နောက်အတန်းနေကြတော့ပထမအတန်းမှာသင်ခဲ့ရတဲ့ဟာနည်းနည်းထက်ချဲ့တယ်6တန်းလို့ရ6တန်းရောက်တဲ့အခါကျတော့နံပုံမှာဒီတအုပ်ဆိုင်နံလို့အများဆိုင်နံသက်ဖြစ်ပြန်ပြီးတော့ထည့်တယ်9တန်းရောက်တယ်နည်းနည်းပို့ပြီးတော့အဆင်မြင်လာတယ်10တန်းပို့အဆင်မြင်လာတယ်9တန်း10တန်းထိကိုသူအဆင်မြင့်မြင့်မြင့်သွားတယ်အဲ့ကျွန်တော်တို့ကနှစ်တိုင်းနှစ်တိုင်းမှာဒီခေါင်းစဉ်လေးကိုတင်ရတာပေါ့နော်ဖြစ်မနေတင်ရတယ်ကျမတို့ဒီ6ရက်ရောက်တဲ့အခါမှာ6ရက်မှာဆိုရင်ချက်ရပါတယ်နံဝိဘက်ဗဏ္ဍမျိုးကရိယာဝိဘက်ဗဏ္ဍမျိုးစသဖြင့်အများကြီးချက်ရတယ်အဒီဟာတွေကကျမတို့ငယ်ငယ်တုန်းကတင်ခဲ့ရတဲ့ဒီဝါစင်္ဂါတွေပေါ့နော်အဲဆိုဗဒာဒီဝါဒီဒရာမှာအဓိကအစိတ်အပိုင်းဒီဝါစင်္ဂါတွေပါဒါပေမဲ့ဒီဟာကြီးပဲတော့မဟုတ်ဘူးနောက်တခြားသောဟိုပတ်စင်လို့ရှိပတ်စင်နေရှိမယ်နောက်တစ်ခါဝါကျယောတို့ဝါကျယောဒါတွေလည်းအများကြီးဒါကအဓိကအစိတ်အပိုင်းပေါ့နော်ဒီဝါစင်ကကြတာရဲ့အဓိကအစိတ်အပိုင်းအကျွန်မတို့ဒီစနစ်သစ်မှာဘယ်ကနေစပြီးတော့ပါလဲဆိုတော့ကျွန်မဒီပါလေးကိုစပြမယ်စတုဒ္ဒရန်းနဲ့ပြင်စမရန်းမှာ
โอเคป่ะဒီမှာစတော့ကတန်းနဲ့ပြင်ဆင်မတန်းမှာကျမတို့ကသင်ရိုးအစ်စ်မှာစကားဆက်ဆိုတဲ့ပုံစံနဲ့ပါတယ်စတော့ကတန်းမှာအပြောကိုတင်တယ်ပြင်ဆင်မတန်းမှာအရေးပုံစံနဲ့တင်တယ်အဲ့ဒါဆိုရင်အဲ့ဒီဟာကသင်ရိုးဟောင်းမှာအတိတ်ပဲဆက်သမ္မတဆိုပြီးတော့ကျမတို့တင်ခဲ့ရတဲ့ဟာဒါကစတော့ကတန်းနဲ့ပြင်ဆင်မတန်းမှာသူစထည့်တဲ့ဟာပေါ့နော်ကျမတို့ငငယ်ရအထိကတော့မပါဘူးငငယ်တော့ကျမတို့ငငယ်တော့ကျမ95 point ပေါ့နော်ကျမတို့ငငယ်တော့မပါခဲ့ဘူးဒီဒီစရရန်အထိတရားမပါဘူးပေါ့ဒါပေမဲ့တရုတ်တက်မှာတော့စကန်ဆက်လေးကိုစထည့်တယ်စထည့်မှလည်းစထည့်မှလည်းဆို great graces ပေါ့နော် graces မှာဗန်းနှစ်မျိုးတင်ရတယ်နန်နဲ့ကရိယာဒါပေမဲ့တော့နာမည်တော့မတူဘူးတနန်ကိုသူနန်အစုလို့တင်တယ်ကရိယာကိုကရိယာအစုလို့သူကနှစ်မျိုးခေါင်းစဉ်နှစ်မျိုးခွဲချလိုက်တယ်အဲ့လိုခွဲပြီးတော့သူကနန်အစုမှာဘာတွေပါသွားလဲဆိုတော့နန်အစုထဲမှာနန်ရယ်နန်စားရယ်ကရိယာနန်ရယ်ဆိုပြီးတော့3မျိုးတင်တယ်အဲ့နန်ထဲမှာလေအဲ့ကြောင့်ကျမကဒီနန်ရယ်နန်စားရယ်ကိုနန်ထဲမှာထည့်ထားနန်အစုဆိုတဲ့ခေါင်းစဉ်အောက်မှာနန်စားကဝင်သွားရောနောက်တစ်ခုကကြတော့ကရိယာကရိယာကိုလည်းအဲ့လိုပဲသူကကရိယာအစုဆိုပြီးတော့တင်ပေးတယ်မှာကရိယာထောက်ပြီးလည်းပါတယ်တော့တတ္တမရန်ရောက်တယ် grade 7ရောက်တဲ့အခါမှာအထူးပြုစကားလုံးဆိုပြီးတော့နမဝိသေသနာကရိယာဝိသေသနာဒီနှစ်ခုကိုသူကနန်အထူးပြုနဲ့ကရိယာအထူးပြုဆိုပြီးတော့တင်တယ်အဲအရင်ကခေါင်းစဉ်တွေကတော့ခေါင်းစဉ်အတိုင်းပဲပြန်လာတာထက်ကိုသူကဘယ်လိုပါလဲဆိုတော့မတော်သည်မြည်တဲ့ပါတဲ့အာနန်အထူးပြုလို့သူကအဲ့လိုခေါင်းစဉ်တက်တက်တီးတက်ညွှန်းနမဝိသေသနာတို့အဲ့လိုမျိုးတွေသူကမခွဲနေတော့ပဲနဲ့နောက်ဆက်လေးအဲ့ဒါပါတဲ့နန်အထူးပြုဆိုပြီးတော့သူကထည့်လိုက်တယ်ဒါကတက်တက်မာတယ်မှာဒီနှစ်မျိုးကိုပုံစံတစ်မျိုးလေးနဲ့ပြောင်းထည့်ထားတာအဲ့ဒါကတော့ကိုယ့်ဘက်ကိုဆရာတို့ဆရာမတို့လေ့လာကြည့်ပါအသေးစိတ်ကတော့အထက်မှတန်းအထက်မှတန်းမှာကြတော့ the we back ကိုအထက်မှတန်းမှာထည့်တယ်ပြောရင်ငယ်တော့ check ခဲ့ရတဲ့ we back ပေါ့အဲ့ဒါတွေကဘာလဲဆိုတော့ဟိုထွက်ခွာရပြရွှေရှုရပြရဆိုင်းရရပြရဒါတွေကိုသူကအထက်မှတန်းမှာအဆက်ပစ္စည်းဆိုပြီးတော့နံနောက်ဆက်နဲ့ကရိယာနောက်ဆက်ဆိုပြီးတော့ထည့်နာမည်ကတော့ we back လို့မသုံးတော့နဝမတန်း grade 9မှာအဆက်ပစ္စည်းဆိုတဲ့ခေါင်းစဉ်အောက်မှာပဲသူကပုတ်ဆက်ဟိုအဆက်ပစ္စည်းတော့မဟုတ်ဘူးဝကြရောဆိုပြီးအဲ့ခေါင်းစဉ်အောက်ထဲမှာပုတ်ဆက်ပစ္စည်းနဲ့ဝကြဆက်ပစ္စည်းဆိုပြီးတော့သူကထည့်လိုက်တယ်အဲ့အဲ့ဒါကဒီတမန္နာတွေကပုတ်ဆက်တမန္နာနဲ့ဝကြဆက်တမန္နာကိုတွန်းယူတယ်ယူပြီးတော့သူထည့်လာတာအဲ့အဓိပ္ပာယ်ဆက်တမန္နာဘယ်ရောက်သွားလဲဆိုတော့ grade 4နဲ့ grade 5ထဲကိုဝင်သွားတယ်နောက်ဆုံးဒီပစ္စည်းပေါ့နော်ပစ္စည်းကဒီအဆက်ပစ္စည်းခေါင်းစဉ်အောက်ထဲမှာသူအခြားပစ္စည်းများဆိုပြီးတော့ဟိုသူ3ခုပေါ့အဲ့ဒီနှောင်းမတန်းမှာပါတယ်ဒါဆိုလို့ရှိရင်ဒါကစက်ထမတန်း grade 6 grade 7 grade 8 grade 9မှာသွားတဲ့ပုံစံ grade 10တို့ grade 11တို့မှာကျွန်တော်ငယ်ငယ်တုန်းကလိုမျိုးကျွန်တော်ငယ်ငယ်တုန်းက grade 9တို့ grade 10တို့အထိကိုဒီနန်းနန်းစားတွေပြန်ပြီးတော့အသေးစိတ်တွေပြန်ပါနေတော့မယ်ပုံမှန်ကျတော့အဲ့လိုမဟုတ်တော့ဘူးလူကြီးတစ်ယောက်တင်ရမယ့်ပုံစံမျိုးပဲ generally ဖြစ်သွားတာပုံမှန်အဖြစ်ဘယ်ရဟာတွေပါလဲဆိုတော့ဒီပြင်မာထွက်နေတဲ့ဆရာကြီးမောင်ခင်မင်းဓနုဘျူတို့အဲ့ဒီကဆောင်းပါးလေးတွေကိုသူများသောအဖြစ်ထည့်ထားတာများတယ်အဲ့ဒီ code ထဲမှာ grade 9 ထိမှာနေရာကိုသူအဲ့လိုပုံစံနဲ့ပြောင်းထည့်ထားတယ်ပေါ့နော်9မျိုးဖြစ်သွားမယ်အမေဒိတ်ကတော့ကျမတို့ငငယ်တော့ကတော့အမေဒိတ်ကိုတင်ရသေးတယ်ဒါပေမဲ့2016 2019လောက်ကစာအုပ်မှာအာမေရိကမပါတော့ဖြုတ်လိုက်တယ်ပေါ့နော်။ရင်သရိုးဟောင်းမာတဲ့ကအာမေရိကကိုဖြုတ်လိုက်တယ်။အဲဒါပေမဲ့နာမည်ကတော့အာမေရိကကတော့အာမေရိကနာမည်ရှိတယ်ပေါ့။ပြင်တော့မတွေ့ဘူး။အဲဒီပုံစံကဒါကျွန်မနှစ်ခုကိုရှင်ပြီးတော့ပြထားတာဖြစ်ပါတယ်။ဒါကျွန်မတို့ငငယ်တော့ကလိုမျိုးသူက now grade 5မှာ9တန်းမှာတင်ပြီး6တန်းမှာတော့6တန်းမှာတင်6တန်းမှတင်တဲ့ဟာခွဲတန်းမှာထက်စစ်ပြန်ပါတဲ့ဟာမျိုးမရှိဘူးတခုတော့ရှိရပြန်လည်ချင်းငန်းလေးတော့ရှိတယ်အဲ့ဒီခုပဲအဲ့တော့အသေးစိတ်မသွားတော့ဘူးပေါ့နော်အဲ့မသွားတော့ဘူးဆိုတော့အသေးစိတ်မသွားတဲ့အပြင်နောက်ထပ်ကသူကကျွန်တော်တို့အရင်တော့တင်တဲ့ပုံစံလိုမျိုး domination တိတိကျကျဥမာတိတိကျမျိုးမဟုတ်တော့ဘူးမဟုတ်ဖဲနဲ့သူကစာပိုက်ပေးထားတယ်စာပိုက်ပေးထားပြီးတော့အဲ့စာပိုက်ထဲမှာ bold letter လေးတွေနဲ့စကားလုံးလေးတွေပေးထားတယ်ဒါကတော့သူပြောချင်တဲ့ခေါင်းစဉ်အောက်ကဟာတွေပဲ
အဲဒါတွေကိုလေးလားအဲ့လိုစလုံးတွေဒါတွေပေါ့ပြီးရင်တော့လေးချိန်ငန်း donation လေးအသေးလေးတစ်ခုပါတယ်ပြီးရင်လေးချိန်ငန်းလောက်ပေးလိုက်တယ်လောက်ပေးလိုက်တော့အဲ့မှာကလေးတွေမှာဘယ်နေရာမှာဒုက္ခရောက်တယ်လဲဆိုတော့ဒီနန်ဆိုတဲ့ဟာကို graces မှာသူတို့စတင်လဲတင်ရောအဲ့နန်မှာကျွန်မခုနကနန်ရဲ့နန်စားရဲ့ကရိယာနန်ရဲ့ဆိုပြီးတော့ခေါင်းစဉ်3ခုနဲ့ပါတယ်အဲ့ချိန်ထိမှာလောက graphite ကလေးသည်ကိုရီးယားဆိုအောင်ဘာမှန်းဆရာမတို့ကမသိဘူးလုံးဝမသိဘူးသူကဒီ term ကိုမရင်းနှီးတာဆရာတို့ခုနဆရာရဲစနေအောင်လို့ပြောတယ်ကလေးကသူကပြောနေကြပဲငငယ်လေးတွေကစကားကပြောနေရပဲအဲကျမတို့ကဘာသာစကားတစ်ခုကမသိစိတ်ကနေသင်ယူတယ်လေကျမကလေးတွေကြောင်းမတက်တဲ့ကလေးတွေလည်းကောင်းကောင်းအောင်စကားကပြောနိုင်တာပဲအင်္ဂလိပ်လူမျိုးကလေးတယောက်ကသူကြားဖို့နေကြအင်္ဂလိပ်စကားကိုကျမ I'm a boy တို့ I'm 6 years old တို့ဘာတို့ကသူ့ဘသူကမှညီမကလေးတယောက်ကိုတင်တယ်လို့ I ပြီးရင် am ပဲသုံးရမယ်တို့ I ကို R နဲ့မကတ်ရဘူးလို့တင်စရာမလို့သူက auto သူကသူမသိစိတ်ကတင်ယူနေပြီးသားအဲ့ကျမတို့ညီမကလေးတွေကလည်းအဲ့လိုပဲဒါကြီးကတော့နန်ပြီးတော့ဒါကတ်တာထဲဟိုဒါကတော့နန်ဒါကတ်တာအဲ့ဒါကိုမှဒါကိုရီးယားကတ်ရမယ်လို့ဘသူမှတင်ထားတာမျိုးမရှိဘဲနဲ့ဒီဘေးကအပြောစကားကနေပြီးသူတင်ယူတယ်ပြီးရင်သူကစကားလုံးတွေကိုစာတမ်းတွေကသူထုတ်တယ်ဒါမသိစိတ်ကတင်ယူမှုပဲအဲ့လိုမျိုးသူကရှိခဲ့တယ်ကိုရီးယားဆိုတာသူဘာမှန်း terms ကိုမသိဘူးကလေးကအဲ့ဒီ terms ကိုမသိဘဲနဲ့ကိုရီးယားနန်ဆိုပြီးတော့အဲ့မှာသူကောက်ထည့်တယ်အဲ့မှာလွဲတာပေါ့နော်ဟိုဒါကျမတင်ရိုးတက်ကိုထောက်ပြတဲ့သူတွေအများကြီးရှိကြတယ်ဒါကကျမတို့ကိုယ်တိုင်လည်းမျက်မြင်တွေ့နေရတာပဲပေါ့နော်အဲ့တင်ရိုးတက်တီဟိုကောင်းပါတယ်ကောင်းတဲ့ချက်တွေအများကြီးရှိတယ်အဲ့ဒါပေမဲ့အဲ့လိုလွဲနေရလေးရောရှိတယ်ပေါ့နော်အဲ့နံမှာအဲ့ကိရိယာနံကြီးကိုကောက်ထည့်ထားတယ်ဟုတ်တယ်ကလေးကကိရိယာမသိတဲ့ကလေးတယောက်ကအဲ့ကိရိယာနံကိုသူ့အတွက်နည်းနည်းခက်ခဲသွားပြီပေါ့ပြီးတော့မှအဲစက်တမတန်းရဲ့အဲ့တင်ရိုးနံအစုတွေပြီးတော့မှကိရိယာဆိုသူပြန်တင်တယ်အဲ့တော့လွဲတော့လွဲနေရပေါ့နော်ပုံမှန်အပြည့်ဆိုရင်တော့နံပြီးမှနံစားလာနံစားပြီးလို့ရှိရင်ကိရိယာပြီးမှနောက်ကကိရိယာနံတွေပါလာတက်နေပေါ့နော်အဲ့လိုမျိုးကျမတို့တော်များများတော့ယူဆကြတယ်ဆရာဆရာမလည်းသိကြပါပါတင်နေနဲ့လည်းထိထားမိလိုက်မယ် graces ကိုတင်တဲ့သူလည်းထိထားမိလိုက်မယ်မတင်ပြတဲ့သူတွေကလည်းဒါလေးကအဲ့လိုပါနေဆိုတာမျိုးကိုဒီမှာမျှဝေတဲ့အခါမှာသိသွားမယ်လို့ထင်ပါတယ်အဲ့ဒါဒီဟာလေးကတော့အဲ့သဘောတရားရှိတယ်ဒါဆိုရင်ကျမတို့ဘာတင်မလဲဆိုတာကိုခုနမေကုံပေါ့နော်ဘာတွေတင်လိုက်မလဲဆိုရင်ဘောင်တစ်ခုကလိုအပ်လာပြီမူလတန်းထက်စင်မှာဘာတင်လိုက်မလဲဘာတွေကိုတင်ပေးလိုက်ဖို့လိုအပ်သွားမလဲခုနကခုနဆရာလဲဆွေးနွေးသွားတယ်အဲအများကြီးတော့တင်ဖို့မလိုအပ်ဘူးအ ਨੇ ချင်းတော့တိတဲ့အချက်တွေရှိတယ်အဲ့ဒါတွေကိုတင်ပေးဖို့လိုတယ်လို့ခုနဆရာတို့ဆရာမတို့ဆွေးနွေးသွားကြတယ်အဒီမှာဘာတွေတင်ပေးလိုက်ဖို့လိုလဲဆိုတော့ကျမလူစားမိတဲ့လောက်ရေးထားတာပေါ့နော်ဝါကျတိဆောက်တာလေအဲဆိုရင်ဘာဖြစ်လို့ဝါကျတိဆောက်တာကိုသင်စေချင်တာလဲခုနဆရာမဒေါ်မမှုဆန်အလဲဆွံ့နေသွားတယ်ဝါကျကလေးကဝါကျမဖွင့်တယ်ပြောတော့ပြောတတ်တယ်ဒါပေမဲ့စာနဲ့ရေးလို့ရှိရင်အချင်းနဲ့ဆရာကောင်းလောက်တဲ့အနေအထားမျိုးကလေးကမရေးတတ်ဘူးပေါ့နော်အဲ့လိုမျိုးဖြစ်နေတယ်တော်တော်များများကအဲဆိုရင်ဝါကျဖွင့်ပါဆိုတဲ့ခေါင်းစဉ်တွေအတွက်ကိုသူ့အတွက်ဝါကျတိဆောက်တဲ့ဟာကိုကျမတို့သင်ပေးတင်တယ်တချို့ကထင်တယ်ဝါကျတိဆောက်တာကတရားထဲမှာပါလို့လားတချို့ကဝါကျတိဆောက်တာကတရားမှာဒီဟာကိုဒီစလုံးတွေကဒါပါလို့မပြောခင်မှာဒါကျွန်တော်ငယ်တုန်းကငယ်လေးတွေကကလေးကိုအတန်းဖတ်စာတွေမှာသူ့ကိုအမြင်နဲ့တင်ပြီးသားပါပေါ့နော်အိမ်မှာသူ့ကိုခေါင်းဝါကျကိုကိုယ်တိုင်ဖဏိတန်အောင်တင်ထားပေးတာသူ့ဒီဝါကျတွေကတော့ဒါဘလို့လုပ်ထားတာဘလို့စီစဉ်ထားတာလို့မပြသေးဘဲနဲ့ပုံစံတစ်ခုကိုဒါအရင်ပြရတယ်ဥပမာတွေကိုသူ့ကိုအရင်ပြထားတာပြီးရင်အဲ့ဒါတွေကိုဘယ်မှာပြန်သုံးလို့ရလဲဆိုဝါကျတိဆောက်တာတွေကိုဓာတ်ပုံကြည့်ပြီးတော့တွေးကြရေးကြမယ်လို့ပေးစာတွေအနေနဲ့ကက်စာဆောင်တွေနောက်စာစာကုန်းရေးကြမယ်ထပ်ထပ်ဖြစ်ပေါ့နော်အဲ့လိုအားတွေမှာကလေးကဝါကျတိဆောက်တဲ့ကိုလိုလာပြီအဲ့ဆိုအဲ့အတွက်ကိုဆရာတို့ကစဉ်းစားရမှာပေါ့နော်မတို့ဘာတင်ရင်ကောင်းမလဲဝါကျတိဆောက်တဲ့ကိုဘယ်လိုမျိုးတွေစဉ်းစားပြီးတင်ရင်ကောင်းမလဲတင်ငန်းစာတွေမပါဘူးလားဆိုတော့ပါတယ်တင်ငန်းစာတွေတော့ပါတယ်လေ့ကျင့်စရာလေးတွေတော့ပါတယ်ဒါပေမဲ့အဲ့အပြင်ကိုဘယ်လိုလေးထပ်ပြီးတော့လုံလို့ရသေးလဲဆိုတာကိုဆရာတို့တွေးကြည့်ထားပါနောက်ခုဆရာလည်းခုနပြောသွားတယ်နန်တို့ကရိယာတို့တင်ရမယ်မနောက်ဆက်သေးတွေတင်ပေးရမယ်အဲနောက်ဆက်မှာနန်နောက်ဆက်လေးတွေကရိယာနောက်ဆက်လေးတွေရတင်ပေးရမယ်နောက်ဇက်ကဇက်ကတော့
မူလာတန်းထပ်ဆင့်မှာပါပြီးသားပေါ့နော်အတိအကျပြဋ္ဌာန်းထားပြီးသားကျွန်တော်တို့ထပ်ပြီးတော့သင်ပေးစရာလေးတွေကနံလေးနံတို့အကရိယာတို့နောက်ဆက်တို့တခြားအရေးကြီးတယ်လို့ထင်တဲ့ဟာကိုဆရာမတို့သင်ခြင်းရင်ကလေးအနေထားကိုမူတည်ပြီးတော့သင်ခြင်းရင်တောင်ဒါသင်လို့ရပါတယ်ဒါပေမဲ့အများကြီးတော့သွားသင်လို့မရဘူးဟောဒီကလေးတွေကဒီရွယ်မှာအဲသူ့သတ်မှတ်ထားတဲ့ဒီကျန်းစာအပြင်ကိုကျွန်တော်တို့နောက်ထပ်အချိန်အားဖြင့်တော့၎င်းနော်နောက်ထပ်တခြားသောဒီမိဘရဲ့လက်ခံနိုင်မှုဒါလည်းကျွန်တော်တို့ထည့်တွက်ရတာဘူးနော်ကလေးကိုသင်ဖို့အခါကျတော့အဲ့တော့ဒါဆိုလို့ရှိရင်ဒါမှမသင်ရောဘာဖြစ်လဲဒါမှမသင်တော့ဘာမှတော့မဖြစ်ပါဘူးဒါသင်လိုက်တော့ပို့ပြီးတော့အဆင်ပြေမယ်ပေါ့နော်ပို့ပြီးတော့ကလေးကဝါကြကောင်းကောင်းဖွက်တက်သွားမယ်အဲပို့ပြီးတော့သူ့ရဲ့ဒီအရေးသားဘက်မှာပို့ပြီးတိုးတက်လာမယ်ပြီးရင်ထပ်ဆင့်ရောက်တဲ့အခါမှာလက်တန်းဆင့်ရောက်တဲ့အခါမှာသူကိုယ်တိုင်ခကြောင်းလေးတွေကိုရေးတက်လာမယ်စဉ်းစားတက်လာမယ်တိုးတက်လာမယ်အဲကျွန်တော်တို့ကဒီဟာလေးတွေကိုတော့အဲသင်ဖို့ကိုကျွန်တော်တို့စဉ်ထည့်စဉ်းစားမှာပေါ့နော်ဆရာမတို့ကအာဘာလေးတွေကိုသင်မယ်လို့စဉ်းစားထားတာမျိုးရှိပါတယ်လေအဲဒီဟာတွေအပြင်ပေါ့နော်ဟုတ်ကဲ့ပါဆရာเสียอาจารย์เป่งเนี่ยเสียเสียครับแต่รีบก็ส่งไปแล้วไม่ได้ใช่จ้าเนาะจ้าเนมาีะเอ็ดตอนไปไล่จนเอาไปถ่ายดูจิตตาเนี่ยเออว่าดิยาดิไม่ตื่นมาบาผิดตัวเลยสัวจ้ะโหลูกน้องญมษาก็ตื่นอ่ะลွယ်เลยบามาไม่ผิดกว่าสัวญมษาก็เล่ไม่ท้าได้ดูเนี่ยเรารู้ตัดตามมาพอล่ะบ่เนาะมันน่ะดาเนี่ยอายุจริงแต่เลยสัวเปียดีมายี้ตาเลยเอาแต่นันกริยานอกเสร็จเนี่ยไม่ผิดมันนี่ตื่นอ่ะเนี่ยพอดาโหนอกเปียตื่นในคามาเลยစိတ်ဝင်စားဖို့ကောင်းအောင်ပုံလေးတွေနဲ့တင်တာမျိုးဖြစ်တင်နေစားပါတော့ဒါကဒီအရီမှာတင်ထားမှသာဒီကလေးကနောက်သူတို့ရဲ့အထက်တန်းဆင့်နေမှာအလယ်တန်းအထက်တန်းဆင့်ရောက်တဲ့ခါမြန်မာစာကိုတည်တည်ချာချာဟိုနားလည်ပြီးတော့စိတ်ဝင်စားလာကြတယ်ပေါ့နော်အခုကတချို့ရေအခုဒီခေတ်မှာဆိုရင်မြန်မာစာကိုကြားလို့တင်တယ်ဘာလို့လဲဆိုတော့သူတို့ကဒီမြန်မာစာကိုစနစ်တကျမတင်ခံနေရဘူးအဲ့ဒါကြောင့်မလို့ဒါဖြစ်တာတကယ်တော့မြန်မာစာကခက်သလားဆိုတော့တချို့ကိစ္စတွေမှာအဲ့လောက်ကြီးမခက်ဘူးအင်္ဂလိပ်စာနဲ့အောင်ကျွန်တော်တို့ကအများကြီးပိုခက်ရှိတယ်အတန်ထွက်တွေခက်တာရှိမယ်ဒီလိုကိုတကယ်တော့မြန်မာစာကဟိုစနစ်တကျသာဒါကိုတိစောက်ခဲ့တယ်ဆိုရင်အဲ့လောက်ကြီးခက်တဲ့တယ်မှာမပါဘူးလို့ဒီโอเคค่ะအဲ့ဒါပါပဲโอเคပါရှင်เสียတခြားသူတွေဆွနွေ့ကြည့်လို့ရပါတယ်ဘယ်လိုဟာလေးတွေထပ်ပြီးတော့ထည့်ခြင်းသေးလဲပေါ့နော်ဒီလိုမျိုးကျွန်မကတော့ဒါ general တစ်ခုပေးတာပင်သင့်တဲ့ဒါအခြေခံလေးကျွန်မထည့်ပေးထားတာပေါ့နော်အဲဆရာတို့ဆိုရင်ကိုရာတကယ်သင်ခွင့်ရမယ်ဆိုလို့ရှိရင်ကလေးကိုဘာလေးတွေထည့်ခြင်းသေးလဲအကျွန်မမေးခွန်းတော်တစ်ခုထပ်သွားပါမယ်ဒီလိုမျိုးမနန်တို့ကရိယာတို့လို့နောက်ဆက်တွေကိုသင်ပြီးပေါ့နော်သင်တဲ့အခါကျလို့ရှိရင်ဘယ်လိုမျိုးစိတ်ဝင်စားအောင်သင်ပေးမလဲအဲဘယ်လိုစာအုပ်တွေကိုကိုးကားကြမလဲအဲဘယ်လိုပုံစံလေးတွေနဲ့တော့သင်သူတို့စိတ်ဝင်စားမယ်လို့ထင်တယ်လဲပေါ့နော်ဆရာမတို့အရင်ဆုံးဆွေးနွေးလို့ရပါတယ်โอเคป่ะเสียเสียพงติรีเซนลงทาบาร์เสียอันตันพ่อยลุยาลาเสียโ
ဒီဟာဒီအကတန်မကြံကြံပြတာပေါ့ကွာသူတို့ကျန်တယ်လို့ဆိုတော့ကြာဆရာအတန်မကြားရဘူးဖြစ်နေဆရာပြန်ကဟောြအည့်တိတ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဓိကကလည်းပြရတဲ့ပုံကသူတို့ကပြောတဲ့အမှန်တကယ်ကဥပမာပုံနည်းကဘာမှမဟုတ်တကယ်အရာကိုထူးရမယ်တင်ရတော့အဲဥပမာအချင်းခဲတဲ့တစ်ချောင်းတိကနဲ့လားကြိယာမျိုးစုံဒါကြိယာလားပါလားပထမပုံစံကျတော့ပစ္စည်းအရာကိုထူးပြီးတော့အိမ်ပြန်ကျပြီးရင်ဒါကနဲ့ဒါကြိယာဒါစကြိယာဘယ်လိုမျိုးလဲဆိုတော့အင်းစာကြောင်းစီပြတော့တိတဲ့စာကြောင်းစီပြတော့နေ့စဉ်တုံးရဟာလေးကစီပြစီတိုက်ပြီးတော့ဒါကမှမကြည့်လို့ဆိုတော့အဲ့ဒီစာပို့တော့ကြာပြီဒါဘယ်လိုခေါ်လဲဘယ်လိုခေါ်လဲအဲ့ဒီခေါ်ရတဲ့အောင်ပွားဒီလိုခေါ်ရစေပြောတော့ပြောပြပါစို့ဒါတော့ပြပါဘူးဒါဆိုရင်စာတော့မှာအားနဲ့လည်းဒါအားကြည့်ရတယ်တူတူပြောရမှာအားဟုတ်တယ်ပါလာရတယ်ပြောပေးတယ်အဲ့လိုပြန်ဆက်တာမှမဟုတ်ဘူးအကြောင်းမျိုးချက်ကိုချင်းစမ်းမှာလည်းပြရအောင်ဘောဘောပြပြပြပေါ်အရေးကြီးအဓိကအပုံ description မှာလည်းကြည့်ရပါတယ်ဒါတချို့ကဥပမာအမတို့ဖက်ဆက်ခဲတယ်ပြရတယ်ဆိုပြီးခဲတယ်ဆိုတာနဲ့ငါကလည်းနားဆိုပါပါတယ်မရှိတဲ့မဲ့တရှိတဲ့မဲ့ကြောင့်တရှိရပါတယ်အဲတရှိကြောင့်ဘာတမေးဆိုတဲ့မဲ့အကြောင်းကဲအဲ့တော့ကိုယ်ပြပြကြည့်ကြရအောင်နားဆိုပါကြည့်ရပါ grab ကြတာသူတို့နေတဲ့သူစမ်းနေစကေတာသူစမ်းနေကြတာကိုရပြန်တော့လုပ်ချင်တယ်တိုင်နေနေတာပုံပြရတယ်ဒီချိုးတွေတော့တာတာကိုရအဲ့ဒါကတော့အဲ့ဒီပြပါလို့သူတို့ဆက်တွေ့ရမှာစကားဆက်ပြန်လာကြတော့သူတို့အကြီးကကတော့နေ့စစ်သုံးတဲ့အချိန်မှာသူတို့သုံးတဲ့အချိန်မှာဖြစ်ပြနေသူတိတ်မေးရအောင်ဒီတဲ့သူတို့ကိုစားတဲ့မဲ့အစားတော့ဒီပြန်နေတော့တာပြီးနေတယ်ဒီနေ့အဲ့ဒီမစောတဲ့မှာသူတို့အဲ့စာလေးမှတ်ထားပြီးသူတို့အိမ်လိုက်ပြန်သိမ့်ပြီးအဲ့လိုဆိုလိုက်တော့ဒါမှမဟုတ်ရင်နေ့စစ်သုံးလို့သူတို့စောင့်နေတယ်သူတို့အဲ့လိုတင်လာပြီးလိုက်ရတော့တတ်တတ်တယ်မဲ့အစားတော့ဒီသူကရိယာအဒီဒေါ်မာယူကြတော့သူကသတင်းတင်ခရိယာစုံတော့မြေမှတ်တကြမှတ်တဆိုသူတော့တော့ညနေစတော့စကားလုံးပြန်ယူပြီးပြန်လုပ်လို့ဆိုသူပြန်လုပ်အဲ့ဒါဆိုဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ညာကျမတို့ဆရာပြောတဲ့ပုံစံကျမတို့တရားတင်တဲ့အခါမှာနှစ်နည်းတင်တာပေါ့နော် inductive နဲ့ deductive နဲ့ထုံချုံယူဆင်ခြင်တာနဲ့ထုတ်ယူဆင်ခြင်တာနဲ့ဟိုဒီနှစ်နည်းကိုသုံးရတာပေါ့နော်ဆရာပြောတဲ့ပုံစံဆိုလို့ရှိရင်တော့ဒါဥပမာလေးပေးပြီးတော့မှပြန်ထုတ်တဲ့ပုံစံမျိုးပေါ့အဲ့တော့အဲ့လိုမျိုးဆိုတော့ကျမတို့ဒါကလေးကိုသင်တဲ့အခါမှာဒါကအတုံးဝင်တဲ့ plan တစ်ခုဖြစ်ပါတယ်အဲသူတို့အတွက်အပြင်မှာလဲအားဟိုခက်ခဲတဲ့ဟာတွေမဟုတ်ဘူးဒါနန်တို့ကိုရီးယားတို့လောက်ကခက်ခဲတဲ့ဟာတွေမဟုတ်ဘူးအဲပြောရင်းနဲ့လဲသင်ပေးလို့ရတယ်အဲပစ္စည်းလေးတွေပစ္စည်းစက်ကလေးတွေပြရင်းနဲ့လဲသင်ပေးလို့ရတယ်အဲဒါကအနည်းပေါ့နော်အဲ့တော့ကျမတို့ကဒီဒီဟာတွေကိုအမတင်သေးဘူးထားပါတော့ပေါ့နော်ဒါတွေကိုမတင်သေးဘူးမတင်သေးဘူးဆိုရင်တော့မှကျမတို့ကဝက်ကျတိဆောက်တဲ့အခါမှာဝက်ကျဟုတ်လားမဟုတ်လားဆိုတာကိုကျမတို့ကလေဆရာဆရာမအနေနဲ့ဒီတန်းထဲမှာပါတဲ့သင်ခန်းစာကိုသင်ပေးရင်းနဲ့သွားလို့ရတဲ့ညီလေးတွေရှိပါတယ်အဲ့ဒါကဒီဟာလေးပါဒီဟာလေးဆိုလို့ရှိရင်အာဝက်ကျဟုတ်လားမဟုတ်လားအကြောင်းတစ်ကြောင်းကဝက်ကျဟုတ်လားမဟုတ်လားစနစ်ကြတဲ့ဟာဟုတ်လားမဟုတ်လားဒါကိုကျမတို့ကအာစစ်ဆေးခလေးကိုစစ်ဆေးခိုင်းတာပေါ့နော်ဒါခလေးကဟုတ်တယ်ဆိုလို့ရှင်ဟုတ်တယ်မဟုတ်ဘူးဆိုရင်လည်းမဟုတ်ဘူးပေါ့ဒါဆိုလို့ရှင်ခလေးကသူကိုယ်တိုင်ရေးတဲ့အခါမှာမမတဲ့တဲ့ဟာတွေကိုသူနည်းနည်းမြင်လာမယ်အာဒီဟာတော့ငါလိုကြီးရင်တော့အဆင်မပြေဘူးပေါ့ဒီလိုကတော့အဆင်ပြေတယ်ပေါ့ဒါဆိုကျမဘယ်တည်းကနေကိုးကားထားတာလဲဆိုတော့ဆရာဂျီဥဖေမောင်တင်ရဲ့အလေတန်းမြန်မာတရားစာအုပ်အဲ့စာအုပ်ကတော်တော်ကြာပြီအဲအဲ့စာအုပ်ထဲမှာကမြန်မာတရားကိုသူကဆရာမတို့ဘယ်ချိန်ဖက်ဖက်ဘယ်သူဖက်ဖက်အတေချာရှင်းရှင်းလင်းလင်းလေးနားလည်တော့အားထုတ်ထားတာကိုဆရာတို့ဆရာမတို့တွေ့ရလိမ့်တွေ့ရပါလိမ့်မယ်အဲကျွန်မနောက်ဟိုအဲ့ဟာကိုကျွန်မနောက်ဝေးချလို့ရှင် link ပေးပါမယ်ဆရာတို့ဆရာမတို့အဲဒီမှာဆိုလို့ရှိရင်မိမိဈေးသွားသည်ဒါဆိုရင်ဒီ sentence ဒီဝကြဟုတ်တယ်မိမိဈေးသွားတယ်ဘာမှသူ့ကိုထောက်ဆရာမရှိမိမိဈေးသွားသည်မောင်မောင်ဒီခွေးကိုအဒီဟာကြီးကြတော့သူကဘာမှနားထောင်နေသူအနေနဲ့ရောဖတ်တဲ့သူအနေနဲ့ရောနားထောင်နေသူဆိုရင်တော့အပြောစကားမှာဆိုရင်တော့မောင်မောင်ကခွေးကို
အဲ့မှာရက်လိုက်ပြီဆိုတော့ပြောနေတယ်။ဘာမှမခွေဘူး။ဘာမှစမပြောဘူး။ဒါဆိုရင်ကြားတဲ့သူကဘာပြောချင်တာလဲဆိုရင်ဟောနားမလဲဘူး။အဲဆိုလိုတဲ့အဓိပ္ပာယ်ရအောင်ဆိုတာအဲ့ဒီကိစ္စပေါ့နော်။ဆိုလိုတဲ့အဓိပ္ပာယ်ရအောင်ဆိုလိုတဲ့အဓိပ္ပာယ်မရဘူးကျွန်မခုနပြောလိုက်တယ်။ဘာမှခွေဘူး။ဘာပြောချင်မှမသိဘူး။နားလဲမလဲဘူးကြားတဲ့သူကလည်း။အဲဈေးတဲ့ခေါမမောင်းဒီခွေကိုဆိုရင်ဘာလုပ်တာလဲ။ရိုက်တာလား။အစာကျွေးတာလား?မောင်းထုတ်တာလား?ကန်လိုက်တာလား?ဒါမှမဟုတ်လို့ရှိရင်တပ်လိုက်တာလား?ဒါမှမဟုတ်လို့ရှိရင်လည်းဝယ်လာတာလား?ဒါမှမဟုတ်လို့ရှိရင်ရောင်းလိုက်တာလား?ဒါမှမဟုတ်တစ်ခုခုတင်ပေးတာလား?အများကြီးဖြစ်နိုင်သွားတယ်။အဲဒီဟာဒီဆိုလိုတဲ့အထိပ္ပယ်မရောက်ဘူး။မရောက်လို့ဝကြမဟုတ်ဘူး။အဲကျွန်တော်ငယ်ငယ်ကြက်ကဆိုလိုဒီအထိပ္ပယ်အော်ဒီတဲ့ကြစီစဉ်ထားတော့ပုံစုပေါင်းကိုဝကြဟုခေါ်သည်ဆိုကျွန်တော်ငငယ်ကြိုက်ခဲ့တယ်အဲသွားဆိုတော့အော်တိုနားလည်နေတော့နားလည်နေတယ်လို့ပဲဘာလို့နားလည်နေရလဲဆိုတော့ကျွန်တော်ငငယ်တော့မြန်မာစကားပဲပြောခဲ့ကြားခဲ့ရတာကိုခုခလေးတွေကြတော့မြန်မာစကား50%လောက်ပေါ့ဒီနေရခလေးတွေရေဘယ်ရခလေးတောင်မှနော် online class တွေမှာ IELTS တွေတက်နေကြအများကြီးပဲသူကနေ့စဉ်ကြားနေရတာအဲ့လို English စကားပြောကြတယ်မိဘတွေအများစုကလည်းအင်္ဂလိပ်ကျောင်းနေထားကြတယ်အင်္ဂလိပ်လိုပြောတာကိုငငယ်တော့ကကျွန်တော်ငငယ်တော့ကအင်္ဂလိပ်စာအားနည်းခဲ့ကြတယ်ဆိုမိဘတွေကငါတို့ခလေးငငယ်လေးတွေကပြောတတ်ရမယ်ဆိုရင်အင်္ဂလိပ်ကျောင်းထားတင်ချာတယ်အားအချိန်အင်္ဂလိပ်စာတင်ချာတယ်ထားတော့အိမ်မှာလည်းအင်္ဂလိပ်လိုပြောနေတာပေါ့နော်ပြောနေတော့တို့အဆင်ပြေနေပြီးလည်းပြီးရောအဲကျောင်းကမြန်မာစာသင်တော့မှမြန်မာစာဟာမရပါလားမြန်မာစာကကလေးကမရတော့မဖြစ်တာလည်းမသိဘူးမြန်မာစာမရတော့ဖတ်တယ်မဖတ်တတ်တော့ဘူးအဲ့ပြဿနာဖြစ်လာတာဒါကမြန်မာနိုင်ငံကမိဘတွေရဲ့30%လောက်ဖြစ်လာတာပေါ့ခုနောက်ပိုင်းမှာနိုင်ငံခြားကကလေးမိဘကြတော့လေသူကသူ့ကလေးမြန်မာစာမတတ်ဆိုလို့သင်စင်တယ်အဲ့ခါမှာဒါတွေကရေးကြည့်လာလိမ့်မယ်ကျမတို့ပုံမှန်တာမှန်ကျမတို့ငယ်တုန်းကကျမတို့ခေတ်တုန်းကကလေးတွေကအကုန်နီးပါးကကောင်းကောင်းတည်တယ်စာအဲ့တော့ကစာညံ့တယ်လို့သတ်မှတ်ခဲ့တဲ့သူတွေတောင်မှမြန်မာစာဆိုလို့ရှိရင်တော့ကောင်းကောင်းရတယ်ပေါ့နော်မြန်မာစာနဲ့ကြရတယ်တော်တော်လေးရှားတယ်အခုကြတော့ကလေးတွေအသိမရတော့ဘူးအဲ့လိုဖြစ်လာတယ်ဒီဟာလေးတွေဆိုလို့ရှိရင်အဲ့ဒီကလေးတွေအတွက်ပါအသုံးဟုတ်တယ်အဲ့ဒါကကျမတို့ခုလိုဆက်ဆက်ပြီးပြောပြအောင်မြန်မာစာနဲ့ဆက်နွယ်ပြီးတော့လူမှုရေးအသိပ္ပံတွေမှာမရကြတော့တာဆိုလေတချို့ကလည်းသူကမိဘတွေစိတ်ပူရအချက်ကပါလဲဆိုတော့ကျောင်းမှာသူ grade 2 ठी ကကလေးရလေစကလုံးတွေအများကြီးသူမရေးတတ်သေးဘူးဒါပေမဲ့ကျောင်းကဆရာမတွေကအဲ့သိပ္ပံတွေလူမှုရေးတွေတန်းကလေးတွေကိုချက်ခိုင်းတာမျိုးတွေရှိတယ်တန်းကလေးတွေကိုရေးခိုင်းတယ်ချက်ခိုင်းတယ်အကလေးကပထမတန်းကလေးဆိုတော့အဲ့တို့အောက်တို့အဲ့တို့ဒါတွေမတရားသေးတဲ့ကလေးသိပ္ပံမှာရှိတဲ့စကလုံးတွေကိုသူဘလို့ကြက်နိုင်ပါလဲเนาะအဲ့ဒါကိုမရဘူးဆိုပြီးတော့မိဘကလည်းဟာငါကလေးကမြန်မာစာဒီဟာမရလို့မရတော့ဘူးဆိုမှန်တကယ်ကချက်ခိုင်းတဲ့သူကမှားတာဒါကသိပ္ပံတို့လူမှုရေးတို့ဘာလို့ဆိုတာကပထမတန်းတို့ပထမတန်းမှာချက်ခိုင်းရမယ့်ဟာမျိုးလည်းမဟုတ်ဘူးဆီယမလုံးလုံးရမယ့်ဟာတွေရှင်းပြရမယ်သူတို့ကိုမေးရမယ်နှစ်တန်းအထိတော့ခုနကဆွေးနွေးတဲ့ဟာကနှစ်တန်းအထိတော့ဒါကစိတ်ပူစရာကိစ္စမဟုတ်ဘူး။အဲ3တန်း4တန်းမှာမဖတ်တတ်ဘူးဆိုရင်တော့စိတ်ပူပါတယ်ပေါ့နော်။ဟိုရတာမရတာချက်ကိုမဖတ်တတ်တာ။ကောင်းကောင်းမဖတ်တတ်ဘူး၊စာမသွားဘူး၊ပြီးနားမလည်ဘူး။ဖတ်တော့ဖတ်တတ်တယ်၊ဆိုလိုတဲ့အဓိပ္ပာယ်ကိုချက်ချင်းတန်းပြီးတော့နားမလည်နိုင်ဘူး။ခက်ခဲတဲ့စကားလုံးမဟုတ်ပါဘဲနဲ့ဒီဟာကိုသဘောမပေါက်ဘူး။တော့အဲ့လိုမျိုးတွေဖြစ်တဲ့ကိစ္စကတော့တတိယတန်းနောက်ပိုင်းဆိုရင်တော့စိုးရိမ်ရတယ်ဒါက။ဒါပေမဲ့ဒုတိယတန်းအထိမှာတော့မိဘတွေကစိုးရိမ်နေဆိုလို့ရှိရင်အဲ့ဒါမှားနေတယ်ပေါ့နော်။စိုးရိမ်စရာမလိုဘူး။ပထမတန်းကလေးတစ်ယောက်ကသူ့အတန်းမှာရှိတဲ့သိပ္ပံတွေ၊သမိုင်းတွေကိုမဖတ်တတ်ဘူးဆိုတာဒါပုံမှန်ပဲ။ဖတ်တယ်မှာမဟုတ်ဘူး။သူမှမြန်မာစာမှာဒီအသက်တွေကိုပြီးဆုံးအောင်သူမတင်ရသေးတာ။နော်အဲ့ဒါဆက်ဆက်မလုပ်ရမယ့်ကိစ္စတွေမှာခံကြလို့ရှိရင်ဒါကိုကြည့်ပြီးတော့ဟာငါကလေးကမရတော့ဘူး။တင်ရမယ်ဖြစ်သွားတာပေါ့နော်။အတည်ရကနေမှာလည်းပါထားပြီးသားပါ။အဲ့ဒါကြောင့်မလို့ချို့ရအမုန်းခံပြီးတော့ပြောတယ်ပေါ့နော်ဒါတွေမတင်သင့်ဘူးပေါ့ချို့မိဘတွေကြတော့လေ live မှာသူတို့တင်နေဒီဟာကျောင်းမှာဒီဟာလောက်ခိုင်းနေဆီယမ်မှာဒါလောက်ခိုင်းနေအဲဒါကြီးကကျမကလေးကသတန်းမှာမတင်ရသေးဘူးဒါဖြစ်တင်လားမဖြစ်တင်လားအဲ့မှာ
အများကြီးဆွေးနွေးကြရတာပါစကားတွေအများကြီးပြောကြရတာပေါ့နော်အဲကျွန်တော်တို့ကဒီမှာဆိုရင်မောင်မောင်ဒီခွဲကိုဆိုရင်ဒါဝတ်ကြမဟုတ်ဘူးအဒီလိုလေးခွဲခိုင်းတဲ့အခါမှာကလေးအနေနဲ့ဒီစာကြောင်းတစ်ချောင်းကသူရေးတဲ့စာကြောင်းကိုသူကဝတ်ကြတစ်ချောင်းဖြစ်အောင်လို့သူစူးစမ်းပြီးတော့သူရေးရတော့မှာအဲဆိုရင်မောင်မောင်ဒီခွဲကိုရဲ့အနောက်မှာဝတ်ကြမဟုတ်ဘူးဆိုရင်ဝတ်ကြဖြစ်အောင်သားကရေးပေးပါဝါကြဖြစ်အောင်သမီးကရေးပေးပါဆိုပြီးထက်စစ်ခိုင်းလို့လည်းရတယ်မမောင်ဒီခွေးကိုဗာရိုက်အီလာဒါမို့အစာကျွေးအီလာမတန်းကလေးလောက်ဆိုလို့ရှိရင်အစာကျွေးအီလောက်ကိုသူရေးတတ်နေပြီပေါ့နော်အဲ့တော့ဆရာတို့အနေနဲ့တန်းလောက်လေးကကျမကတော့စတင်ခြင်းနဲ့ကျွန်တော်ကတော့စတင်ခြင်းနဲ့ဆိုတော့ရတယ်စကလုံးတော့ကောင်းကောင်းရွေးချယ်ရလိမ့်မယ်ကလေးဖတ်နေတဲ့စကလုံးမျိုးဖြစ်ရလိမ့်မယ် grade 2လောက်မှာဆိုရင်တော့ကိစ္စတိုင်းမရှိဘူး grade 2ကတော်တော်များများသင်ပြီးတဲ့ဟာတွေများနေပြီပေါ့နော် grade 3ဆိုရင်တော့လုံးဝ AC ပဲကလေးကအကုန်ဖတ်တတ်တော့မဖတ်တတ်ဘူးဆိုရင်တော့အဲသူသူရဲ့လိုအပ်ချက်ပဲသူသူမဖတ်တတ်လာခဲ့တဲ့ကိစ္စပေါ့နော်မစာဖတ်နေကြသည်ဒါဆိုရင်ရောဆရာတို့ဝတ်ကျဖြစ်တယ်လို့ထင်ပါသလားစာဖတ်နေကြသည် Hello ဟုတ်ကဲ့ပါတပိုင်းတစားဝတ်ကျလို့ပြောတာပါဟုတ်ကဲ့ပါလောက်ကြီးရလေတော့ပါတယ်လို့အဲ့လိုလောက်တဲ့သူတို့အဲ့လိုမျိုးလေးကတော့မပါနေကြဘူးပေါ့ဟိုအတိတ်ပဲတော့ဟိုရှိတော့ရှိတယ်ဒါပေမဲ့ပြန်ပြီးတော့စဉ်းစားလို့ရှင်လေဟုတ်ကဲ့ပါအစရအတန်းပိတ်သွားတယ်ဟုတ်ဟယ်လိုဟုတ်ကဲ့ဆီနော်ပြန်ပြီးတော့စဉ်းစားကြည့်လို့ရှိရင်လည်းမရက်သွားတယ်အတန်ပိတ်သွားတယ်ဟောပြန်ပြီးတော့စဉ်းစားကြည့်ရင်လည်းဟိုဘယ်သူကဘာလုပ်နေရလဲဘာလဲဘာလဲအဲ့လိုမျိုးပေါ့နော်တို့လောဒီပြန်ပြီးတော့လည်းဖြစ်သွားနိုင်နေရောပေါ့ဟိုမပြဟိုဝက်ကြမဟုတ်ဘူးလားဆိုတော့လည်းမဟုတ်ပြန်ဘူးဝက်ကြဟုတ်နေလားဆိုတော့လည်းမဟုတ်နေပြန်ဘူးအဲ့လိုမျိုးဟုတ်ကဲ့ကျွန်တော်ကခုန line တစ်ချက်ပြတ်သွားလို့sorry အဲဒီနေ့ဆက်ချက်မရောဖြည့်ကြည့်ထားပါအောင်အဲ့ဒါမျိုးဟုတ်တယ်ဆိုရင်ဟုတ်ပေါ့မဟုတ်ဘူးဆိုရင်လေးရမဟုတ်ပေါ့မာလေးရဟုတ်ဆိုလည်းဟုတ်ပေါ့မဟုတ်ဆိုလည်းမဟုတ်ပေါ့အဲ chat မှာဖြည့်ကြည့်လို့ရပါတယ ကျမလမ်းကျကျသွားတယ်ဆရာတို့ဆရာမတို့ sorry ပါမပြည့်စုံတဲ့ဝတ်ကြတကြောင်းလေမတိကျတဲ့ဝတ်ကြပြုတ်သူမပါတဲ့အတွက်ဒါဆိုကျမဝတ်ကြဖြစ်မဖြစ်ပေါ့နော်ဝတ်ကြဖြစ်မပြည့်စုံဝတ်ကြဖြစ်ဆရာကတော့ဝတ်ကြဖြစ်တယ်လို့ပြောပါတယ်မာရီယာဝတ်ကြအော်ကတောင်မြုပ်နေရှိရတဲ့ဒါဟာဝကြလို့ပြောလို့ရမကြမဟုတ်ဘူးလျှောက်ပါစကားစုပါဟုတ်ကဲ့ပါကဲဆူရဟုတ်ကဲ့ပါ။ဘာသာမဖြစ်ပါတဲ့။အဆရာကခုနပြောတယ်များတွေးသွားပြီဟာ။ဟုတ်တာပဲဝါကြမဖြစ်ဝါကြဖြစ်သလားဝါကြဖြစ်တယ်လို့ပြောထားတာလို့ထင်တာပဲလို့တွေးသွားကြပြီပေါ့။ညာဆရာကဘာမှမဖြစ်ပါနဲ့ကိုကကိုတွေးတော့ဟုတ်လားမဟုတ်လားရဲတင်းတာပြော။ဒီတင်းကြမပါလို့မဟုတ်ပါဘူးဟုတ်ကဲ့ပါဒါဆိုလို့ရှိရင်တခုပဲရွေးရတော့မယ်ဆိုတော့အခြေအနေဆိုတော့
ခုနကတော့ဆရာဘောနဆရာသားဆိုရင်ဒါယူတိကျရှိရမယ်ဆိုရင်ဟုတ်တယ်လို့ပြောလိုက်မှာမဟုတ်ဘူးလို့ပြောလိုက်မှာဒီဟာပြောတာကျွန်တော်ပြောတာဟိုစာဖတ်နေကြသည်ဆိုတာ哦ဟာကဝကြအနေနဲ့ဒါဝကြဟုတ်တယ်ဘာလို့လဲဆိုတော့မြန်မာစကားမှာကကရိယာသာနဲ့အဓိကဖြစ်တယ်ဒါမှကရိယာပါရင်ရပြီဒီမှာကကျတော့ကျွန်တော်ဖတ်ကြည့်တဲ့အခါမှာဘလို့ဖတ်အဓိပ္ပာယ်ကနားလေတယ်သူကကတားကိုမြုပ်ထားတဲ့ဝကြတဲ့ကြောင်းအနေနဲ့ပြင်သတ်မှတ်လို့ရတယ်ဒါကြောင့်မို့ဝကြဖြစ်မဖြစ်ဆိုတဲ့စကားကိုမင်းရင်ဒီစကားဒီစာကြောင့်ဝတ်ချဖြစ်တယ်ပဲကျွန်တော်ဖြေမှာဟုတ်ကဲ့ပါဘာဘာသမင်းစားနေတယ်โอเคအကျွန်တော်သမင်းစားနေလို့ဘယ်မှမဖြေဘူးသမင်းစားဘာလို့နေလဲသမင်းစားနေသမင်းစားနေသည်ဆိုတာကကတ္တာကရိယာတခုရဲ့ပါတယ်ဝတ်ချဖြစ်အဲ့လိုမျိုးနေနေဆိုရင်ဒါဟာဝတ်ချတစ်ချောင်းလို့ပြောလို့ရဟုတ်ကဲ့ပါဆရာပြောတဲ့ဟာကတော့ exception ရှိတာပေါ့เนาะအဲပြောတဲ့အချင်းနဲ့တခုချင်းနဲ့တခုမှာသုံးတဲ့အခါမှာတော့ဒါဝကျဖြစ်တယ်ပေါ့ဒါ generally ဆိုရင်တော့ဒီဟာကိုကျမတို့ကဝကျမဟုတ်ဘူးလို့ပဲတော့80%တော့ယူဆရမယ် 30% မှာတော့ဆရာပြောတဲ့ exception တွေရှိမှာရေရှမ်းနေပြီရေမှာရေရှမ်းနေပြီဆိုလို့ရှိရင်ဒါရေကနှစ်ခုပေါင်းရေရှမ်းနေပြီဟာရေရှမ်းနေပြီလားရှမ်းနေပြီရှမ်းနေပြီဒါဆိုလို့ရှိရင်ကရှမ်းနေပြီဆိုတာဘောင်မေးရတယ်တော့တန်းတေးရအောင်စာဖတ်နေကြနေရတယ်ဟဲ့ငါသမီးရေဘာလုပ်နေကြပါလဲဆိုစာဖတ်နေကြတယ်ဒါဆိုလို့ရှိရင်တော့ तू ကအမေးတစ်ခုအတွက်ဒါအဖြေတစ်ခုပြည့်စုံတယ်ပေါ့သူ့အတွက်ပြည့်စုံတယ်မမေဘာမှလဲမိဖို့ကြောင့်နေမှာမိဖို့ကြောင့်နေမှာဒါဆိုမိဖို့ကြောင့်နေမှာဆိုတာကပြောတဲ့မေးတဲ့သူအတွက်ကတော့ तू က complete ဖြစ်တယ်နားလေ तू ကမမေဘာမှလဲမိဖို့ကြောင့်နေမှာဒါပေမဲ့အရင်မှာကြတော့ဟိုကျွန်တော်တို့တစ်ခုတည်းတို့တဲ့တခုလေမိဖို့ကြောင့်တဲမှာဆိုတဲ့ဟာကြီးတခုလေကိုတီးတန်ကြီးပြလိုက်မယ်ပေါ့အပေါ်ကမေးခွန်းတွေပါဘာမှမပါဘူးဆိုလို့ရှိရင် तू ကဟိုဝတ်ချက်အကြောင်းအနေနဲ့တော့ယူဆလို့ဒါမရဘူးလို့ကျမကတော့ဟိုထင်တာပေါ့နော်ဆရာပြောသလိုမျိုးဟိုဒီလိုမျိုးဟာဒီစဖတ်နေကြသည်ဆိုတော့ဒီနေရာမှာခလေးတွေလည်းဖြစ်နိုင်တယ်အမ်ဆရာမတွေလည်းဖြစ်နိုင်တယ်နောက်တစ်ခါတခြားသောစာတင်သားတွေပေါ့တန်ကားတော်တွေစာတင်သားတွေအဲ့လိုမျိုးတွေလည်းဖြစ်နိုင်တယ်အဲစာကြည့်တိုင်းမှာစာဖတ်နေကြတာလည်းဖြစ်နိုင်တဲ့လူတွေအဲ့တော့ဒီဟာလေးကိုကြတော့ကျမတို့ကအရေးအနေနဲ့ဆိုလို့ရှိရင်တော့တချောင်းတိုင်းတီးတန့်ပေးထားတာဆိုရင်တော့ exception ရှိနေတာဖြစ်တဲ့အခါကျတော့အာကျမတို့ကမဖြစ်ဘူးဆိုတဲ့ဘက်ကိုပဲဒါယူဆမှရမယ်ပေါ့နော်အဲဆိုအောက်ကဟာမျိုးပေါ့နှစ်ခုကျမရှင်းတတ်တာပါမမစာဖတ်နေပြီဒါဆိုရင်ဖတ်တဲ့သူအနေနဲ့လုံးဝပြည့်ပြည့်စုံအောင်နားလည်တယ်ဒီဟာကိုသူကလုံးဝပြည့်စုံနားလေတယ်မမစာဖတ်နေသည်အဲ့ဒီနေရာမှာဖေဖေစာဖတ်နေသည်မေမေစာဖတ်နေသည်ပေါ့နော်ဒါဆိုလို့ရှိရင်တော့သူကလုံးဝပြည့်စုံနေဟာလို့ဒါကျွန်တော်တို့ယူဆလို့ရပါသူတို့ဘယ်ကလာကြသလားဒါဆိုရင်ဒါကြီးကဟိုဝကြဖြစ်တယ်လို့ထင်ပါသလားသူတို့ဘယ်ကလာကြသလားအဲ့ဖြစ်ဖို့ဆိုရင်ဘယ်နေရာမှာမှားနေတလဲပေါ့နော်ဒါကကျွန်တော်တို့ဆက်စဉ်းစားလို့ရပါတယ်အတူပါလုပ်နေကိုရီးယားနောက်ဆက်မှာမှားနေတယ်ဘယ်ကလာကြတလဲဟုတ်ကဲ့ပါတို့ဘယ်ကလာကြတလဲဖြစ်ရမယ်သူကဘသူသမီးလဲသူကဘသူသမီးအဲ့တော့တမ်းမယ်ဝကြဖြစ်ဒါတော့မင်းလာနေတယ်ပညာတိရွှေအိုးနဲ့တူဤဒါဆိုရင်လည်းအောက်မှာကျမကဟိုဖြစ်တာတော့မမြင်ရဘူးကျမထည့်ထားတမင်းစာဤတမင်းစာဤလေကျမထည့်ထားတမင်းစာယံကျမထည့်ထားရဲ့ဟာတမင်းစာယံသမင်းစားယံဗထမင်းစားယံဆိုလို့ရှိရင်ဘောကြာဖြစ်ပါသလားကြာဖြစ်ပါသလားမင်းစားယံမဖြစ်ပါဘူးအဲ့တော့ဘာလေးထည့်လို့ရတယ်အဲဘောနော်သမင်းစားယံရှင်းစင်ဒီစားယံမိဖို့ထည့်လို့လာပါ
မီးဖို့တည်းတို့ကြွားပါဦးပဒိမင်းစပားခရတ်ံတကြွဲားပါစတသတဖိြင့်ပပေါ့ါနခော်တဲ့တို့လာပါစသဖြင့်အဲ့လိုအများကြီးထည့်လို့ရပါတယ်ကိုဆရာဆရာမတို့ကျေးဇူးတင်ပါတယ်ခုနအများကြီးထည့်လို့ရတယ်ပေါ့ဒမင်းစားရံတခုတွေကတော့ဘာကြမှာဖြစ်ဘူးအဲ့ဆိုဒီလောက်ဆိုလို့ရှိရင်ကျမတို့ကကလေးတွေကိုဟိုဝက်ကြသူတို့ကိုယ်တိုင်ရေးပြီးတော့ဝက်ကြတခုတိစားရမယ့်အတန်းတခုမှာဒီဟာကိုကျမတို့ကထည့်ထားမယ်ဆိုလို့ရှိရင်သူတို့အတွက်သူတို့ရေးတဲ့ဟာဒီဝက်ကြဖြစ်မဖြစ်ကိုသူတို့ပြန်စဉ်းစားရမယ်တစ်ချက်တော့ငါတို့ရေးတဲ့ဟာအမှန်လားမမှန်ဘူးလားပေါ့နော်ဒါဆိုရင်ကျမနောက်ထပ်တစ်ခုနမူနာလေးတွားကြည့်ပါမယ်ဒါဆိုရင်ကျမခုနကပြောရတာနောက်ဆက်ပေါ့နော်နောက်ဆက်တင်ပေးဖို့လိုတယ်လို့ကျမပြောခဲ့တယ်ဒါဆိုရင်ဒီနောက်ဆက်ဆိုတာကတန်းကြီးတွေမှာလိုမျိုးဒါကြီးကတော့ဒါနန်နောက်ဆက်နန်နောက်ဆက်မှာဘာတွေပါတယ်ပေါ့ဒီဟာကြီးကိုအတင်းဟို heavy ထဲမှာ heavy လုံးဝထည့်လို့မရဘူးအဲ့တော့ heavy မထည့်စင်ဘလို့ဘောဘာလေးဘလို့ထည့်မလဲပေါ့ဒီဟာလေးဆိုလို့ရှိရင်ကလေးတွေအတွက်ဘောဘာလေးဖြစ်မယ်လိုမျိုးလေးဆိုလို့ရှိရင်လိုအပ်တဲ့နောက်ဆက်တစ်ခုခုကိုထည့်ပါဆိုပြီးတော့သူတို့ကိုယ်တိုင်မစဉ်းစားခိုင်းဘူးပေါ့အတန်းကြီးမှာဆိုရင်တော့တင်ပြီးရင်ကိုယ်တိုင်စဉ်းစားပြီးထည့်ရတယ်ဒီမှာတော့တော့ပေးထားလိုက်မယ်ဒီလိုမျိုးလေးတွေကသူတို့လည်းဖြည့်ဘူးတယ်သူကရွေးပြီးတော့ထည့်ရမှာပေါ့နော်ပါနဲ့ဆောင်းရံဖြစ်ပါလားစေခိုင်းနဲ့တဘောပေါ့နော်ဥပမာဆိုလို့ရှိရင်နမူနာပြလို့ရှိရင်တော့အဲကျွန်တော်တို့ကျောင်းနေမှာစီကံတက်တွေကတ်ထားရရှိတယ်။အဲမိုးရင်စေဝါမသုံးဆွဲရလို့အဲဘသူပါလို့သူကမပြောထားဘူး။ဒီမှာထက်တဲ့သူကတန်းပြီးတော့ဒါအားလုံးကျောင်းသားတွေကိုပြောတာအားလုံးကိုပြောတာဆိုတန်းတယ်။မှမဖြစ်ပါနဲ့ဆိုအရှိမဟိုလူအများမပိုင်မှိုင်းဖြစ်ပါနဲ့လူများထည့်စီမလိုဘူးပေါ့။မှမဖြစ်ပါနဲ့ဆိုရင်သူပြည့်စုံနေပြီ။အာဟိုအဓိကကိုခွေးတွေကမဖြစ်တာနော်။လူတွေပဲဖြစ်မှာဆိုတော့လူတွေပြောတယ်ဆိုတာတန်းပြီးတော့ဟိုတိတာပါတယ်။ဒီဟာလေးဆိုလို့ရှင်ဆရာတို့ဆရာမတို့နံပါတ်1ဆိုလို့ရှင်ဘယ်လိုလေးထည့်ကြမလဲပေါ့နော်ဆူဆူကျွန်တော်တို့မှာ chat မှာရေးပေးလိုက်ရပါတယ်ရွေးပြီးတော့ထည့်ပြီးတော့ဆူဆူတီဆူတီရန်ကုန်တို့သွားတီဟုတ်ကဲ့ပါဒီမှာဒီမှာအပြောလေးတွေပါထည့်ထားတယ်ပေါ့နော်။ဟို grade 4တို့ grade 3တို့မှာဓာတ်ပုံကြည့်ပြီးတော့တွေးကြရေးကြမယ်တို့ဘာလို့မှသူကအပြောနဲ့အပြောပုံစံကိုလည်းထည့်တယ်။စိုက်စာကုန်းဆိုလို့ရှင်လေ grade 5မှာဆိုလို့ရှင်စိုက်စာကုန်းကြီးအခြေခံကိုမသွားခင်မှာဓာတ်ပုံကြည့်ပြီးစိုက်စာကုန်းရေးကြမယ်ဆိုတဲ့ခေါင်းစဉ်ပါတယ်။အဲ့ဒါနဲ့ရှေ့မှာ grade 4မှာတစ်ခု grade 3မှာတစ်ခုပေါ့။ grade 3မှာပုံကြည့်ပြီးတော့ရေးတာပါတယ်။grade 4မှာကျတော့ပုံကြည့်ပြီးတော့တွေးပြီးတော့ရေးရတာစာတေချာမပေးထားတော့ဘူး sentence မဟုတ်တော့ဘဲနဲ့စာပိုက်တစ်ခုကိုစရေးရတယ် grade 5မှာကျတော့ပုံကြည့်ခိုင်းတယ်ပုံကြည့်ပြီးတော့စာရေးစာကုန်းပုံစံရေးရတယ်အဲ့ဒါကိုမှပြီးတော့မှ grade 5ရဲ့နောက်ဆုံးနှားလေးမှာစာရေးစာကုန်းအခြေခံဆိုပြီးတော့ပါတာအဲကျမတို့ကအပြောပုံစံနဲ့လည်းကလေးကကောင်းကောင်းရေးတတ်နေဖို့အရေးကြီးပါတယ်အဲ့ဒါကြောင့်ကျမနံပါတ်3မှာဆိုရင်အပြောပုံစံလေးကိုထည့်ထားတာပါအဲဆိုရင်အဲ့ဒီအပြောပုံစံကလည်းအပြောနဲ့အရေးက grade 2မှာတည်းကသင်ရပါတယ် grade 2ရဲ့ကို့အကြောင်းကိုပြောကြမယ်ဆိုတော့ခေါင်းစဉ်မှာကျွန်တော်ရဲ့နာမည်ကတော့ဆိုမှာကျွန်တော်ဤအမည်မှာတို့ပါလို့သင်ရတယ်ပေါ့နော်အဲ့မှာတည်းကနောက်ဆက်တည်းကနောက်ဆက်တည်းပြောင်းလဲကလေးတွေကသတိထားမိနေမှာပါဒါတွေကနောက်ဆက်လို့မသင်ပေမဲ့ပေါ့နော်နောက်ဆက်ဆိုတဲ့ terms ကိုသူတို့မသိပေမဲ့ဒီစာလုံးလေးတွေကိုနောက်မှာဆက်ပြီးတော့သုံးလို့ရတယ်အပြောနဲ့အရေးဘလို့ kwa တယ်ဒီဟာလေးတွေအနမသုံးဆိုလို့ရှင်မှားလို့တချို့ကဖြေထားတယ်တချို့ကလည်းတချို့ကမှားလို့ဖြေတယ်အဲတချို့ကကလို့ဖြေတယ်
ပြောဖြစ်တယ်ယေရှုခရစ်နဲ့မှဆက်ပြားကိုယူခဲ့ပါဆိုတာထက်ယေရှုခရစ်နဲ့ကဆက်ပြားကိုယူခဲ့ပါဒီချိုကန်နဲ့ကိုစပြာယူခဲ့ပါကိုကဆက်ပြာကိုပါတယ်ဒီချက်ရေချိုးကန်းနဲ့ကိုဆက်ပြာကိုယူခဲ့ပါအဲ့လိုမျိုးဆိုရင်တော့တမျိုးဖြစ်သွားမယ်ရေချိုးကန်းနဲ့ကိုလို့ထည့်စီရင်ကျတော့ဆက်ပြာနောက်မှာကိုထည့်စီရမလိုတော့ဘူးပေါ့နော်ရေချိုကန်နဲ့တို့ရေချိုကန်နဲ့တို့ရေချိုးကန်းနဲ့တို့ဆက်ပြာကိုဒီချိုယူခဲ့တော့ကဒါမျိုးလဒည်းီရကေချိုးကန်းနဲ့တို့ဆက်ပြာကိုယူခဲ့ပါအပြောပုံစံနဲ့အရေးပုံစံနဲ့ဆိုရင်ဖန်ထဲမှဆက်ပြကိုယူခဲ့ပါတော့ကအပြောဆိုလို့ရှိရင်ရေချိုးခန်းထဲကဆက်ပြကိုယူခဲ့ပါအရေးဆိုရင်ရေချိုးခန်းထဲမှာဆက်ပြအားယူခဲ့ပါဆက်ပြအားဆက်ပြအားအားကျတော့ဆရာဒီမှာသုံးလို့အဆင်မပြေဘူးပေါ့နော်။တော့လက်ခံပြတာကသုံးတယ်ပေါ့လေ။ဆက်ပြအားလို့တော့သုံးလို့မြင်ဆက်ပြအကိုဆိုရင်တော့ရတယ်။မဘဲကိုယူခဲ့ရမှာလဲဆိုရင်ရေချိုးခန်းထဲကိုယူခဲ့ဆိုရင်ရေချိုးခန်းထဲသို့ဆက်ပြကိုဟိုယူခဲ့ပါ။အဲဒါဘယ်နေရာကိုဆက်ပြယူခဲ့ရမလဲဆိုတော့ questions အဲ့ဒါ solution တော့သို့လည်းထည့်ခြင်းတော့ထည့်လို့ရပါတယ်။သာဩကတေဟာလေကိုအောင်ဒီကိုအောင်တပဲဟာလဲဆိုတဲ့ခါကျတော့အပျော်အဆင်ဖြစ်သွားတယ်ပေါ့နော်ကိုအောင်ကိုအောင်ဤကိုအောင်ဒီဟာလေဆိုရင်ကြာဤကိုအောင်ဤကိုအောင်ဤကအဲကိုအောင်ကိုအောင်ဒီဟာလေကိုအောင်ရဲ့ကိုအောင်ရဲ့စာဥက္ကဘယ်ဟာလဲဘယ်ဟာလဲကိုအောင်ရဲ့စာဥက္ကဘယ်ဟာလဲဒါဆိုအီကိုပမာဘာကြောင့်မထည့်တာလဲဆိုတာ reason ရှိတယ်ပေါ့နော်အီဆိုလို့ရှိရင်တော့အပြင်မှာတော့ဘယ်ဟာလဲမြင်သည့်စာဥက္ကကိုအောင်ကိုအောင်အီကိုသုံးလိုက်လို့ရှိရင်ကျတော့အရေးပုံစံဖြစ်သွားမှာဒီနေရာမှာတော့ရဲ့ကိုသုံးတာကပြောပါပြောမှာကိုအောင်ရဲ့စာဥက္ကပဲဟာလေပဲဟာလေဣကြတော့ကျွန်တော်ဣနာမကအရေးမှာကျတော့မြည်တီကကိုအောင်ဣစာအုပ်ဖြစ်တနည်းလို့ပါတော့သုံးလို့ရပါတယ်မကျွန်တော်ဣကျွန်တော်ဣအမိမာမမမကျော်ဖြစ်ပါသည်ကျွန်တော်ဣအမိမာမကျော်ဖြစ်ပါသည်ကျွန်တော်ဣအမိမာကျွန်တော်ဣမလာလာအဲလာလာတီအဲဇေကိုလာလာတီဇေကိုမနက်၈နာရီတင်သွားသည်ဟာဒီသွားသည်တွင်သွားသည်တို့လည်းရတယ်ပေါ့နော်ဘယ်လိုဆိုလို့ရှိရင်ဒီလောက်လေးတွေဆိုလို့ရှိရင်ကလေးအတွက်ပေါ့ပေါ့ပါပါလေးဖြစ်မယ်သူတို့အတွက်လည်းသကလုံးလေးတွေဝကျနည်းနည်းရှည်လာတဲ့ဟာမျိုးရေးတဲ့အခါကြလို့ရှိရင်သူတို့အတွက်အဆင်ပြေမယ်ပေါ့နော်ခုနကတော့မန့်တစ်ခုမှလည်းကျွန်မ sorry ချက်တစ်ခုမှလည်းကျွန်မတွေ့လိုက်တယ်ဒီသကဆက်ကိုသုံးတဲ့သကဆက်သုံးတဲ့အခါမှလည်းတင်လို့ရတယ်ပေါ့နော် ဒီဟွာပါလေဝကျချက်ထွင်ပြောကြမယ်ဆိုတဲ့သင်ခန်းစာလေးရှိတယ် grade 4မှာဒီထဲမှာ grade 4တင်တဲ့သူတွေပါမှာပါဟိုမတင်တဲ့အဲသူကတော့ပြန်ပြီးတော့လေ့လာကြည့်လို့ရပါတယ် grade 4မှာဆိုရင်ဝကျချက်ထွင်ပြောကြမယ်အဲ့မှာ तू ကဒီအပြောပုံစံလေးတွေနဲ့ तू ဝကျတစ်ခုချင်းစီကို तू ချက်ထားရပေါ့နော်တော့အဲ့ဒီခါမှာအဲ့သင်ခန်းစာပြီးတဲ့ခါမှာလဲဒါကိုထည့်တင်ခြင်းနဲ့ဆိုရင်တင်လို့ရပါတယ်ဒီလိုမျိုးဟာလေးကိုသူတို့အတွက်လည်းအဲ heavy မဖြစ်ဘူးဆက်ဆက်မအတွက်လည်းအချိန်နဲ့အများကြီးယူစရာမလိုဘဲနဲ့သူတို့ဝကျတစ်ခုကို
ဟိုစဉ်းစားရနေတို့ရှိတတ်မယ်ပေါ့နော်ဒါဆိုလို့ရှိရင်နောက်ထပ်တစ်ခုကိုကျွန်မပြပါမယ်နောက်တစ်ခုကတော့ကရိယာနောက်ဆက်နော်ကရိယာနောက်ဆက်မှာအမှားတွေကျွန်မရေးထားတယ်အမှားတွေရေးထားတယ်ညသောအဖြစ်ကလေးတွေမှားတာကကရိယာနောက်ဆက်တွေမှာမှားလေးရှိကြပါတယ်ညသောအဖြစ်ကလေးတွေလွယ်တဲ့အချက်ပေါ့နော်ဒီမှာအမှားကိုပြင်ပေးပါဆိုတော့ကျမတို့ပြင်ကြည့်ကြမယ်ပေါ့နော်မတူလာမငါသွားမီငါသွားမီသွားမယ်သွားမီပြောဆိုရင်တော့မယ်ပြောဆိုရင်ငါသွားမယ်တူလာမငါသွားမယ်အေးဆိုရင်ဟင်းခောက်ခက်လေးရှိဆိုရင်တူလာမငါသွားမီပေါ့အေးဆိုရင်တူလာမငါသွားမီအပြောဆိုရင်တော့မယ်အရေးဆိုရင်တော့မီလို့သုံးတယ်။ဟုတ်ကဲ့ပါ။ဒါဆိုမနေ့ကသူចောင်းသွားမီခဲ့တယ်။သူမနေ့ကခဲ့တယ်။ចောင်းသွားတယ်ခဲ့တယ်။သူမနေ့ကចောင်းသွားတယ်။ចောင်းသွားခဲ့တယ်။ចောင်းသွားပြီ။မနေ့ကသူចောင်းသွားခဲ့တယ်။ဒါမနေ့ကညီမစကားမှာအရှိမထားလဲရတယ်။ကိစ္စမရှိဘူးပေါ့နော်။သူမနေ့ကသူចောင်းသွားခဲ့ចောင်းသွားတယ်။ចောင်းသွားသည်။ဒါចောင်းသွားခဲ့တယ်။အားခဲ့ဒီကြောင်းသားခဲ့ပြောဆိုရင်တော့တယ်မနေ့ကသူကြောင်းသားခဲ့သည်အပဲအပြောဆိုတော့မနေ့ကသူကြောင်းသားခဲ့တယ်တယ်မနေ့ကသူကြောင်းသားတယ်ပြောဆိုရင်အရေးဆိုရင်သူမနေ့ကသူကြောင်းသားခဲ့သည်ဟုတ်တယ်မပိုင်းစောစာချက်ပြီးပြီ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 ပြီးပြီပြိုမဲလေးများလေးများတဲ့ဆင်းနေကြပြိုမဲလေးဆင်းနေကြဆင်းနေကြတီလေးများလဲတယ်ဆင်းနေကြတာပြိုမဲလေးများလေးဆင်းနေကြရေးဆိုရင်ဒီအပြောဆိုရင်တယ်ကဲပါတီတီအရှိအခါကလာပါတယ်လာပါတယ်မင်းသမီးလေးတပါးရှိနေတယ်လာပါတယ်မင်းသမီးတပါးလေးရှိပါနေခဲ့တယ်ရှိနေခဲ့တယ်ရှိတယ်လာပါတယ်မင်းသမီးလေးတပါးရှိတယ်ရှိခဲ့ရှိနေခဲ့တယ်ရှိခဲ့တယ်ရှိခဲ့တယ်ရှိခဲ့တယ်မင်းသမီးလေးတပါးရှိခဲ့တယ်အဲဒီအချိန်အခါကလာပါတယ်မင်းသမီးလေးတပါးရှိခဲ့ပါတယ်ဒီဆိုနေရှိခဲ့သည်ခဲ့ပါတယ်ရှိခဲ့သည်ခဲ့ပါရှိခဲ့တယ်လာပါတယ်ဆိုရင်ရှိခဲ့တယ်ပေါ့လာပါတော့ဆိုရင်ရှိနေရှိတယ်ရှိခဲ့သည်ပေါ့ရှိတယ်ဖြစ်ပြီလာပါတဲ့မှန်တော့ရှိတယ်ဆိုဟုတ်ညီမမခဲ့အရင်တိတ်အမြဲတမ်းတိတ်တုံးနေမရှိတယ်ခဲ့ဟုတ်မင်းသမီးတပါးရှိရယ်ဆိုပဲတကယ်တမ်းပြောရင်လည်းရှိတယ်လို့ပဲပြောတာရှိခဲ့ခဲ့ပါတဲ့အတိတ်ကိုလည်းဒီတိတ်ပြောလို့မရှိအတိတ်ကိုခဲ့ခဲ့မှရမှာရှိတယ်လာပါရဲ့မင်းသမီးလေးတပါရှိရဲ့ဒါဒီခဲ့ရလေဆရာတို့ဒီတခုခုအပြောမှာဆိုလို့ရှင်တော့မှာပေါ့ခဲတံဝယ်ခဲ့ပါအတန်းထဲကယူခဲ့ပါအခဲ့ကကျမတို့ဒီအတိတ်ကာလကိုပြောတာအပြင်ကိုသူခိုင်းတဲ့အဲ့တခုခုပေါ့နော်။မအတန်းထဲကယူခဲ့ပါဆိုတော့တွားတွားယူခဲ့။တွားရတဲ့အချိန်မှာသူယူပြီးပါပြီပေါ့။ပြောခဲ့ရလား။ပြောခဲ့လား။ဟာမပြောခဲ့ဘူး။ပြောခဲ့လား။ပြောခဲ့လား။ဝယ်ခဲ့ပြီ။ဟုတ်ကဲ့ပါ။ပူစားခဲ့နော်။မဒီခဲ့ကအတိတ်မှာအတိတ်ဖာညိုးမှာဘယ်မှာသုံးတလဲဆိုတော့အာသူအဲ့လိုတွားခဲ့။ပြောရအောင်သူတွားခဲ့ပြီပေါ့နော်။အဲ့လိုတွားခဲ့တယ်။ဒါမှမတွေ့ခဲ့ဘူးအဲ့လိုအခြေအနေမျိုးမှာတော့ तू အဲ့လိုသွားတယ် तू မတွေ့ဘူးအဒီဟာကအပြောမှာတော့အစင်ပြေတယ်ဒီအရေးမှာကြာရင်တစ်ခါတလေမှာဟိုတစ်ကြောင်တစ်ကြောင်နဲ့နေနေပေါ်ပြမဲ့ဟာမျိုးပေါ့အဲ့လိုမျိုးဟာမျိုးမှာဆိုလို့ရှိရင်တော့ဟိုထဲ့တဲ့နေနေရမှာတော့ဟိုမှရမယ်အနေထားဖြစ်ပါတယ်နေရာတိုင်းတော့ထဲ့ဖို့မလိုဘူးပေါ့နော်မိန်းကလေးဆံမှာတော့ဖြစ်မနေ तू က past tense သုံးရညီမစာမှာတော့
မထည့်လဲရတဲ့ဟာတွေရှိပါတယ်ဟုတ်ပါတောင်ပေါ်တက်ခဲ့သည်ဒီမှာလောက်ခဲ့လဲဟုတ်ခဲ့ပါဒါဆိုရင်ခုဒီမှာဒီလိုပုံစံမျိုးပေါ့နော်ဆရာတို့ဆရာမတို့အနေနဲ့3ချောင်းလောက်လောက်ကြည့်ပေးလို့အဆင်ပြေမလားမသိဘူးကျွန်တော် request လုပ်ပါတယ်ဒီလိုပုံစံမျိုးအမှားဖြစ်နေရမယ်ပေါ့ကလေးကိုပေးမှာကလေးကိုကျွန်တော်တို့ assignment ပေးမယ်ပေါ့နော်ဒါကလေးကိုပြင်ခိုင်းမယ်ဆရာမတို့ရေးတဲ့ဟာဒီအမှားဖြစ်နေရမယ်နောက်ကပြိယာနောက်ဆက်ကလေးတွေမှာအမှားဖြစ်နေရမယ်ပေါ့ဒါမှမဟုတ်ရင် quad လက်ကလေးတခုခုပေါ့ကလကလေးတို့ကလေးအနေနဲ့တန်းပြီးတော့စဉ်းစားလို့ရမယ်အများကြီးထွေထွေပြားကြီးစဉ်းစားစရာမလိုပဲနဲ့ဒီခဲ့ရမယ်ဆိုရယ်ပြောင်းရမယ်ဆိုရယ် fix ဖြစ်နေတဲ့ sentence မျိုး quad လက်တော့၎င်းပေါ့နော်ဒါမှမဟုတ်လို့ရှိရင်ဒီလိုမျိုးအမှား sentence တော့၎င်းဆရာတို့ဆရာမတို့ကိုယ်တိုင်လုပ်ကြည့်ပေးပါပြီးရင် chat မှာဆရာမတို့ရေးပေးလို့ရပါတယ်ဟုတ်ပါတော့ရောက်ခဲ့ပြီအင်စာလုတ်ပြီးမြင်တော့ပြောင်းခြင်းပြန်မမနေကနေမကောင်းသမင်းစားပြီးနေပြီလားမနေ့ပြန်လာကြောင်းတော့ဒီသမင်းစားပြီးနေပြီလားနေစီပြန်လာတဖြည်းရုံသွားနေပြီကပြောလို့ရမယ်မနေ့ကသူကြောင်းမလာပြီဆီယမခေါ်နေပြီကသုံးလို့ရတယ်ဆီယမခေါ်နေပြီမာတချက်ပန်းတွေရေးထားတဲ့ဈေးသွားသည်မမီမနက်ကကျတော့ sentence ကို unscramble ပြန်စီခိုင်းတဲ့အခါပေါ့နော်ဝါကျတစ်ခုပြန်ပြန်စီခိုင်းတဲ့အခါမျိုးမှာသုံးလို့ရတဲ့ပုံစံပါစာအုပ်တွေဖတ်ဖူးပါလူမျိုးဆိုရင်အစဉ်ပြေဖတ်ဖူးပါဆိုရင်အစဉ်ဖတ်ဖူးကလာဖတ်ဖူးဒီလို့စာအုပ်တွေဖတ်နေသည်ဖေဖေမနေ့ကနေမကောင်းသည်မနေ့ကနေမကောင်းသည်ဖေမနေ့ကနေမကောင်းပါအဲ့မှာတော့ခဲ့တုံးလို့မရတော့ဘူးပေါ့နော်အမိုက်များစီကံမဲ့မပြစ်ခဲ့ပါပြောမရပြောမရတော့ကြောင်းမင်းမင်းရိုက်ညာချမစားအေးရင်အနှွေးတယ်โอเคပါเจ้ามันแมนแต่ซา
ကျောင်းမမှန်တဲ့ဆာမခက်ကကြောကလေးရတော့ကိုယ်တိုင်သိမှရမယ်ဆန္ဒမျိုးပေါ့နော်အဲဒီချေအဲ့ဒါဆိုလို့ရှင်အဲ့နေရာမှာအဲကျောင်းမမှန်တက်လျင်ဆာမခက်မီဆာမခက်တီအဲ့လိုတွေပေးထားလို့ရှင်တော့မှားတယ်ပေါ့နော်ဆာမခက်ပါအဲ့လိုဖြစ်ရမယ်ဟာမှာဟုတ်တယ်မိုးဆင်ဆင်လင်းနေပါအဲ့လိုမျိုးဟာဆိုရင်ကလေးကတန်းတယ်မိုးဆင်ဆင်လင်းနေပါလို့ဆန္ဒမျိုးမရအောင်မိုးဆင်ဆင်လင်းပြီးမိုးဆင်ဆင်လင်းနေပြီးဒီနေ့လာရင်မဟုတ်တူတူစာသူအိတ်နေမင်းမင်းစေးသွားမင်းမင်းစေးသွားကြတော့အရှိမှာကအချိန်တစ်ခုခုထည့်ရင်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်မနှက်ပြန်ဆိုတဲ့ဟာမျိုးဆိုရင်အာကလေးကမြည်ထဲ့မှာပေါ့နော်မင်းမင်းစေးသွားကြတော့ဒီတိုင်းဆိုလို့ရှိရင်ဟိုသူကมีแท้มล่ะตีแท้หนูเลยย่าได้แกตีแท้หนูเลยย่าได้ป่ะอ๋อจม้าหัวไลฟ์โกเลยจริงๆแล้วไลฟ์แท้มาพ้องๆเปลาะทาลิตุ่มะเนี่ยจ้องตั้วแกตีรู้ยี้หันมาอี้ไปมั้ยเปลาะหันมาจ้ะรอจ้องตั้วตีအရှင်ပြတပိတော်တက်တာလေးဖြေးပေးပြရသည်တခါတလေကြားလို့ရှိရင်ကြတော့တပိတော်တို့ကနောက်ကတရားတခုခုကိုပြောတော့မယ်ပေါ့နော်မနေ့ကငါတွေ့ရင်သွားခဲ့တယ်သူ့မတွေ့ဘူးအဲအဲ့လိုမျိုးမှဆိုလို့ရှိရင်တော့ကျွန်တော်ကတုံးလို့တပိတော်တို့ကအုံးလို့ရတယ်ပေါ့နော်အဲ live ထဲက comment လေးတခုကိုတွေ့လို့ပါနေရာတိုင်းမှာတော့ခဲ့ရတုံးလို့မရဘူးပေါ့နော်မတုံးလို့တုံးတဲ့နေရာတွေလည်းရှိပါတယ်ပြောမှလေဘိုက်မစာဒီမနေ့ကရေရင်းတဲ့ကအဲဒါဆိုဒါဆိုကျမတို့ဒီကလေးကိုတစ်ခုတွေ့လာပြီပေါ့နော်ကလေးကိုကျမတို့ကအပြောပုံစံတတ်တတ်အရေးပုံစံတတ်တတ်ဒီလိုမျိုးအပြောပုံစံနဲ့ရေးပါအရေးပုံစံနဲ့ရေးပါတော့ကန့်သက်လိုက်လို့ရှိရင်တော့အဆင်ပြေမယ်ပေါ့နော်အော်မပိုင်မစာဒီဆိုလို့ရှိရင်ကလေးကပိုင်မစာပါအပြောနဲ့ဆိုရင်အဲ sorry အရေးနဲ့ဆိုရင်ဒါမဲ့အပြောမှာじゃပိုင်မစာဘူးဒီလိုမျိုးတုံးလို့ရပါတယ်ကျွန်မတို့ကကလေးကိုအော်ဒီဟာတွေကတော့အပြောပုံစံနဲ့ရေးကြမယ်ဒီဟာကျတော့အရေးပုံစံနဲ့ရေးတယ်ဒါမို့အမှတ်ပေးစင်းမြင့်မာတဲ့ကနှစ်မျိုးလုံးကိုအမှန်လို့ဟိုအေးထားမှရမယ်ပေါ့နော်အာဒီမှာတယောက်ရေးထားတယ်မနေ့ကရေထဲထဲကရေခက်မြည်ဒါဆိုရင်မှားတယ်ပေါ့နော်လဲဘင်းညွန်တဲ့ဂျုံပြီးဂျုံပြီးကျတော့တကယ်ဂျုံသွားတဲ့အချိန်မှာဟာလဲဘင်းညွန်တဲ့ဂျုံပြီးအဲ့လိုမျိုးဆိုရင်တော့တုံးလို့ရပါတယ်ဒါဆိုလို့ရှိရင်ဆရာတို့ဆရာမတို့ဒီအနေနဲ့ပတ်သက်ပြီးတော့အာလေ့လာဇာအုပ်လေးတစ်ခုကိုကျွန်မညွှန်ပေးခြင်းပါတယ်နေမွန်းတဲ့မြီဟုတ်ပါတယ်ဒါဆိုရင်တော့မားတယ်ပေါ့နော်နေမွန်းတဲ့ပြီ
ဒါဆိုလို့ရှိရင်ကျမတို့ဒီမြန်မာစာနဲ့ပတ်သက်ပြီးတော့စကားဆက်ကတော့ grade 3 your grade 4မှာရောသူက sorry grade 4 your grade 5မှာရောဆရာလမ်းညွှန်နေမှာဒီထားလေးရေးထားတယ်ပြီးလို့ရှိရင်အဲ့ထဲမှာလဲသူကနမူနာလေးတွေပါတယ်အဲ့ဒီမှာနမူနာတွေမှာတတိထားရမှာကတချို့စကားလုံးစာ sentence တွေကသူပေးထားတဲ့ဒီဥဆောင်ဝါကျလေးတွေကအနောက်မှာစကားဆက်ဖို့တော်တော်စဉ်းစားရတဲ့ဟာမျိုးလေးတွေရှိရယ်ပေါ့နော်ဒါလေးတို့ကျွန်တော်ထည့်စဉ်းစားဖို့လိုပါတယ်ဒါဆိုရင်ကျမလုပ်ထားတဲ့နမူနာလေးတစ်ခုကိုပြပါမယ်ပြီးရင်ကျမတို့ဆရာတို့ကိုးကားလို့ရမယ့်စာအုပ်ကလေးတွေကိုကျမတက်ခုပြပါမယ်ဒီဟာလေးဆိုလို့ရှိရင်ကျမဟိုနှစ်တန်းကလေးပေါ့နော်နှစ်တန်းကလေးတွေကိုသင်တဲ့နမူနာပုံစံလေးပါနှစ်တန်းကလေးတွေဖြစ်တယ်ကျမတို့ကိုယ်ပေါ်ပါလေးပဲဖြစ်အောင်အာတို့မှတ်မိလွယ်အောင်လို့အပြောပုံစံနဲ့ပဲအဲသူ့ရဲ့ definition ကိုကျမရေးပေးထားတယ်နော်တရှိတတ်မဲ့ dressy dress မဲ့တောင်ပြောထားဘူးပေါ့နော်ကျမတနေတန်းခလေးထဲမှာအဲ့လိုမြန်မာစကားနေ့တိုင်းပြောနေကြမဟုတ်တဲ့ခလေးပါတဲ့အခါကျတော့သူ့အတွက်ပါအဆင်ပြေအောင်ကျမထည့်ပေးထားတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီမှာဆိုရင် blue direction အရာဝတ္ထုနေရာရဲ့နာမည်ကိုနာလို့ခေါ်တယ်နော်ကျမဒီမှာနမူနာဒါလေးတွေပေးထားတယ်ပေါ့နော်တစ်ပင်လို့ငှက်တို့အဲ့လိုလေးပေးထားလိုက်တယ်ပုံထဲမှာနောက်ထပ်ဘာတွေတွေ့သေးလဲတိတလောက်ရေးပြပါပေါ့ချုပ်ကလေးကတော့အကုန်လုံးကိုသူမရေးနိုင်ဘူးအတော်များများတော့ရှင်းနိုင်တယ်ပေါ့နော်မတခြားဆိုရင်ဘာလေးရေးရှင်းအောင်မလဲဆိုနာမည်လေးဆိုလို့ရှိရင်မတိန်လေးတွေရှိမယ်မနေရှိမယ်နောက်ပါလေးဆရာမတို့ကလေးရေးလို့ရမယ်ဟာလေးပေါ့နော်စပိန်ပေးရှင်ဒီကနေပယ်လေးတွေရှိတယ်စပိန်ဟုတ်ကဲ့ပါတင်းပါစပိန်တူကဘလောက်မှာလဲခလေးကိုယ်တော့မှာပြီးတော့ပေါ့မီးတာကဲမီးတာနေဒီကနေရှိမယ်ဒါရှိတယ်ဒါရှိမယ်ဒါရှိမယ်ဒီကံရှိမယ်ပေးပန်းကလေးတွေထိုင်ကုန်ကဲထိုင်ကုန်အော်ရှိရဆုံးပါပဲမေဝနမှာဖြစ်ဘောနောအင်ဂျင်နီယာမှာတင်လို့ရပါတယ်ဆိုဒီဟာကလေကျမတော့နှစ်တန်းပြီးခံနေကြမှာတင်တယ်ဒီဟာဟိုသူတို့စီရနေပြီးတော့ဟိုကြည့်ရင်73ပြည်တော့ကြည့်တယ်ဟုတ်ကဲ့ဟောဟာဓာတ်တွေဘလောက်တည်လဲဘယ်လိုစားပြန်ဟောဟာဓာတ်တွေတည်တယ်မို့လဲစစ်ချင်တဲ့အခါကျတော့ကျွန်မဒီဟာကိုတင်တော့သူတို့တွေဟိုကို့တင်ငန်းစားပြီးပြီပေါ့နော်အဲ့ချိန်မှာတင်တာသူတို့တော်တော်လေးတော့ပြောနိုင်တယ်သူတို့ရှင်းနိုင်တယ်ပြောလဲပြောနိုင်တယ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ဒီဟာလေးဆိုရင်အဲဆရာတို့ဆရာမတို့အနေနဲ့လဲအတမ်းတင်ငန်းစာတွေပြီးကန်ဒီအချိန်လေးမှာတင်လို့ရတယ်အသုံးတမ်းရွယ်မှာတင်တော့လုံးဝအဆင်ပြေပြီသူတို့တွေဒီဘောဟာရတွေကိုလည်းဆရာမတို့သိစေခြင်းတဲ့ဟာတွေကိုထည့်လို့ရတယ်ကိုပါကိုဒီပုံမျိုးကိုထည့်လို့ရတယ်ပေါ့နော်ဒီလိုပုံလေးဆိုရင်ဒါကကျွန်မကိုပါကိုနောက်က background တစ်ခုယူပြီးဖြန့်လေးထားတာပါဒီလိုဟာလေးဆိုလို့ရှိရင်ဆရာတို့ Pinterest မှာလည်းကိုယ်တိုင်လောက်တာမဟုတ်ပေမဲ့ကိုယ့်ဘာကို Pinterest ကနေပုံလေးယူလို့ရတယ်။ပြင်ကလေးကိုပြလို့ရတယ်။အဲကိုက Facebook ကြီးမှာပုံဆွဲပေးဖို့တိတ်မလွယ်ဘူးအချိန်နဲ့ကြာမှာဆိုလို့ရှိရင်အဲ့လိုဟို print ထုတ်ပြီးတော့ကလေးတွေကို
အဖွဲ့လိုက်ပေါ့နော်9ရက်လောက်အဖွဲ့လိုက်ဒီမှာဆီယာမက example လေးတွေရေးပြထားမယ်နမူနာလေးတွေရေးပြထားမယ်သူတို့ချန်တဲ့ဟာတွေကရေးခိုင်းခြင်းပဲပေါ့နော်အဲ့မှာကလေးကနေမေးမနဲ့နေတာနေတယ်လို့ရှင်ဒါကသူကနံမဟုတ်တဲ့ဟာကိုသူရေးမိတယ်ပေါ့မနေဖြစ်နေပဲဖြစ်ရမယ်ပေါ့နေတာလို့သူရေးလို့မရဘူးမလလူအဲဘုံမှာဆိုလို့ရှင်ဒါဟိုမျက်ရည်တမန်ရှိတယ်မျက်ခင်းရှိတယ်ဘောလုံးရှိဘောလုံးကဘာမိသားဆိုတော့ခွေးရှိတယ်နောက်တစ်ခါခြုံပုတ်လေးရှိတယ်ဒီမှာခြုံပုတ်လေးရှိတယ်ခုနောက်မှာတက်ပင်လေးရှိတယ်အသက်ပြင်ပေါ့နော်ဒါဆိုရင်ဒါကသူတို့လူပုံစံတစ်ခုလုပ်ပြလိုက်တယ်ပြီးတော့သူကကျမကဒီပေးထားတဲ့နံတွေကိုအမျိုးအစားခွဲပြီးတော့ဇရားမှာထည့်ခိုင်းတယ်ပေါ့နော်ဒရိုက်ဆန်လားလူလားအရာဝတ္ထုလားနေရာလားပေါ့အဲ့မှာကျမသူတို့ဒါအကုန်သိလောက်ပဲလို့ထင်ပြီးတော့သူတို့သိတဲ့စကားလုံးလောက်ကိုကျမထည့်ပေးလိုက်တာအဲ့မှာသူတို့ချုပ်ကလေးဆိုလို့ရှိရင်သူကနိုင်ငံခြားကလေးဖြစ်တဲ့ခါကျမြန်မာလူစကားလုံးကိုအင်္ဂလိပ်ရာနဲ့တွဲမသိရမျိုးလည်းရှိတယ်ပင့်ကူကဘာလဲလို့ပါတော့သူကစပိုက်တာကိုသိတယ်ပင့်ကူဆိုဘာမှမသိဘူးပေါ့ကျမတို့ကဟိုကိုတင်တဲ့ကလေးကမြန်မာကလေးပဲဆိုရင်တော့ပြပြစီကမလိုအောင်သူတို့သိတယ်ဟိုဒါပေမဲ့တင်တဲ့ကလေးထဲမှာလို IS ကဆီယမတွေပါခဲ့တယ်ဆိုလို့ရှိရင်သူတို့အင်္ဂလိပ်လိုပါနည်းနည်းလေးကြောက်ပြဖို့လိုတယ်ပေါ့နော်မတစ်ကလန်အောင်ဆိုရင်သူတို့သိပြီးတော့မသိဘူး Giraffe လို့ပြောရင်တော့သိတယ်ပေါ့နော်ဒါ Giraffe ကိုပြောတာကလေးရာဒီမှာဆိုရင်ကျမကြောင့်ဒီစာကြောင်းလေးကနေပြီးတော့နံလေးတွေကိုရွှေးပြီးတော့အလိုဝိုင်းခိုင်းတယ်ဒါပြင်ကျမတို့ကဟိုဟာလေးပေါ့နံစားလေးတွေနံစားလေးတွေတင်ကျင်တယ်ဒါမှမဟုတ်လို့ရှိရင်ဟိုကရိယာလေးတွေခုနလိုမျိုးတင်ကျင်တယ်ပေါ့ဒီလိုမျိုးလေးတွေဆိုလို့ရှိရင်လည်းအဆင်ပြေတယ်ကိုယ့်ဘာစဉ်းစားလို့ရတယ်ပြင်ဘယ်ကနေပြီးတော့ကိုးကားလို့ရလဲဆိုတော့ဆရာမတို့ဒီအင်္ဂလိပ်စာ grammar စာအုပ်တွေရှိတယ်နမူနာလေ့ကျင့်ခန်းတွေကိုအဲ့ပုံစံလေးတွေကကောင်းတဲ့ဟာလေးတွေတွေ့လို့ရှိရင်ကျမတို့ထုတ်ထားတဲ့နယ်ပေါ့နော်နမူနာလေးတွေ့ဒီလိုဟာလေးတော့ငါတို့ကလေးကိုတဒါအနေနဲ့မြန်မာစာမှာသင်ပေးလို့ရတာပဲပေါ့နော်ဒီလိုလေးကတော့ကလေးစိတ်ဝင်စားမယ်ပေါ့အဲ့လိုလေးကျမတို့သုံးလို့ရပါတယ်ဒါဆိုရင်ကလေးတော့လည်း heavy မဖြစ်ဘူးတအား stress မများဘူးဒါပေမဲ့သူတို့ကောင်းကောင်းရေးတတ်အောင်လို့ဟိုအလေးအကျင့်လေးတွေရသွားမှာပါကျမခုနကတော့ဘယ်ကနေပြီးတော့အဲ့ဒါမျိုးကိုးကားလို့ရလဲဆိုရင် link ပေးမယ်လို့ကျမပြောထားရှိတယ်ပေါ့နော်အဲ့ဒါကကျမလေးကဘက်ထရီနည်းနည်းလို့ကင်မရာလေးခဏပိတ်ခွင့်ပြုပါနော်ကျမ link လေးကိုပို့လိုက်ပါမယ်ကျမကလွယ်တဲ့ဟာလေးကိုကျမတခုအရင်ပို့လိုက်မယ်ပေါ့နော်အဲ့ဒါကတော့ဟိုကျမတဏ္ဍာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားနဲ့ဖတ်ချင်တယ်ဆိုလို့ရှိရင်လေ့လာစရာစာအုပ်ကလေးဖြစ်ပါတယ်ကျမတို့ကမူလရန်စင်ကိုတင်နေဆိုပေမဲ့မူလရန်စင်မှာတင်မှာဆိုပေမဲ့မူလရန်စင်ကိုတင်ဖို့ဆိုလို့ရှိရင်ဖတ်စရာစာအုပ်တွေအများကြီးရှိပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျမဆရာတို့ဆရာမတို့ကိုးကားစရာစာအုပ်စရင်ကျမ link တစ်ခုပို့ပေးပါမယ်အဲ့ဒါကကျမတို့မြန်မာစာမှာကျမတို့ရဲ့ senior ပေါ့နော်ကိုမှုဒေသကမြန်မာစာအလယ်တန်းနဲ့ပတ်သက်ပြီးတော့သူတေချာလေးကိုဆေးချာလောက်ထားတဲ့အားလေးပါအဲ့ဒါလေးကိုကျမဆရာတို့ဆရာမတို့ပို့ပေးပါမယ်
ဒီ chat ကနေပြီးတော့ကျွန်တော်ပို့လိုက်ပါမယ်ကျွန်တော်အဲ့ link ကိုဝင်ကြည့်လို့ရှိရင်ဆရာရဲ့ post ကိုတွေ့ပါလိမ့်မယ်အဲ့ဒါကအလဲတန်းအဆင့်အတွက်ကိုတေချာလေးလောက်ထားပေးရဲ့ဆွေးနွေးချက်တွေတွေ့ရပါလိမ့်မယ်ပြီးလို့ရှိရင်အဲ့ဒီထဲမှာနောက်ဆုံးနှားလေးမှာမြန်မာတရားနဲ့ပတ်သက်ပြီးတော့ဖတ်စရာစာအုပ်တွေနောက်တစ်ခါဆောင်းပါးတွေကိုဆရာတို့ဆရာမတို့တွေ့ရပါလိမ့်မယ်ဟို live တဲ့အတွက်လည်းဟို teaching agency ကဆရာမတယောက်လောက်ကကို copy လုပ်ပြီးတော့ထည့်ပေးဖို့ကိုကျွန်မဟိုတောင်းဆိုပါရစေ။ဟုတ်ကဲ့ပါရှင်တချစ်။ဟုတ်ကဲ့ပါ။ไอซ์ลิสต์เทมาပါတယ်တချို့စာအုပ်တွေကဟိုမရတော့ဘူးပေါ့เนาะဟိုစာအုပ်အနေနဲ့တော့ဝယ်လို့မရတာတွေရှိပါတယ်ကျွန်မအဲ့ဟာကိုကျွန်မ PDF ရှိတဲ့ဟာလေးကျွန်မ link လေးပေးပါမယ်ဒီချေ live ချေရ link ကလေးဝင်လို့မရဖြစ်နေပြီ။ဟော live ချေရ link ။ဒီမှာရှင်ဒီချေညီမတက်ပြန်ဆက်ပြီးတော့ကြတော့တစ်ချက်ကြည့်ပေးပါမယ်ရှင်။ဒီချက်ထဲဟာဝင်လို့ရလားမသိဘူး။ရတယ် teacher ဟုတ်ဝင်ရတယ်ဆက်တယ်ဆွေးရပါတယ် teacher ဟုတ်ကဲ့အဲ့ဒီမှာပါတဲ့ဒီဟိုလင့်လေးမပေါ်သေးလို့ပါတဲ့ကျွန်မခုနကတော့ဗောဒီခုနောက်ထပ်တစ်ခုထပ်ပို့မယ်ပေါ့နော်အဲ့ဒီ link ကကြာတော့ share စာကဗျာများဆိုတဲ့ page ပေါ့မြန်မာစာနဲ့ပတ်သက်ပြီးတော့စာအုပ်တွေအများကြီးရှိတယ်အဲ့မှာကျွန်မခုနကပြောတယ်ကျွန်မခုနကလောက်ပြသွားတဲ့နမူနာတွေကျွန်မကိုးကားထားတဲ့စာအုပ်ရှိပါတယ်အဲ့ဒါကနံပါတ်အဲ့ဒီ link တဲကိုဝင်လိုက်လို့ရှိရင်အဲ့ page ရဲ့နံပါတ်65မှာနံပါတ်65မှာအလဲတန်းမြန်မာတရားဆိုပြီးတော့ PDF file တစ်ခုကျွန်တော်တွေ့ရပါလိမ့်မယ်အဲ့ drive အဲ့ဒီဟာကဥဖိမောင်တင်ရေးထားတဲ့လဲတန်းမြန်မာစာရဲ့ PDF ဖြစ်ပါတယ်အဲ့ဒီ PDF ကတော်တော်လေးအကျိုးရှိပါတယ်ပြန်မစာအုပ်တွေကနည်းနည်းရှားနေပြီပေါ့တော်တော်လေးရှားနေပြီနည်းနည်းမဟုတ်ပါဘူးကျောင်းရောင်လုပြီးတော့ဝယ်ရတာသင်ရတဲ့ဘာသာစုံ PDF file လေးတွေကကြာတော့မြန်မာ Basic Education Home ဆိုတဲ့ application နဲ့မှာရပါတယ်ဒါပေမဲ့တချို့အတန်းဟာတွေပေါ့နော်တချို့အတန်းဟာတွေဟိုအသက်ဖြစ်သွားတဲ့အစ်စ်ထက်တိုးလာတဲ့အတန်းတွေအတွက်တော့ media file တွေကတိတ်ပြီးတော့အဆင်မပြေတာတွေရှိတယ်ပေါ့နော်။အရင်အဟောင်းတွေကတော့တတိလင်းလင်းရှိပါတယ်။ဟို Telegram သုံးလို့ရှိရင်ဆီယမ် Telegram နေထဲမှာလည်းအဲ့လိုမျိုးတင်ပေးနေတဲ့ page တွေရှိပါတယ်။drive link ရှာရမယ်ဒီဟာဒီမှာဒီမှာဆရာဒုတိယကျွန်မထပ်ပို့ထားတယ်ကျွန်မခု link ထပ်ပို့လိုက်ပါမယ်
အဲ့ PDF ဖိုင်ရမယ့် link ကအဲ့ဒီမှာရှိပါတယ်အဲ့ share စာကဗျာများဆိုတဲ့ page ပေါ့နော်အဲ့ဒီ page ထဲမှာနံပါတ်65မှာကျတော့အလယ်တန်းမြန်မာသဒ္ဒါဆိုတာပါတယ်ပြီးရင်အဲ့ထဲမှာအဲတကောဦးစန်းငွေရဲ့သဒ္ဒါအမြင့်စာအမြင့်လို့အဲ့ဟာလေးဆိုလို့ရှိရင်လည်းဆီယမတို့အနေနဲ့ဖတ်လို့ရပါတယ်ပြီးရင်ဆရာမူတေစာရဲ့အဲ့ list ထဲမှာလည်းစောင်းပါလေးတွေပေါ့နော်ဘယ်စာအောက်ကစောင်းပါလေးရတယ်ဆရာထည့်ထားပေးပါတယ်ပြီးရင်ဒါနဲ့ပတ်သက်ပြီးတော့ဒီလိုဝယ်ထားတဲ့စာအုပ်ကတော့မြန်မာစာဖွင့်ရထုတ်တဲ့မြန်မာသဒ္ဒါပေါ့နော်ပေါင်းချုပ်အဲ့ဒီပေါင်းချုပ်ရှိပါတယ်အဲ့ဒီပေါင်းချုပ်ကလည်းဟိုဝယ်ထားလို့လည်းရပါတယ်ဈေးလည်းအရင်မကြည့်ဘူးပေါ့နော်ကျမတို့တွေ့ကြလားမသိဘူးအဆင်ပြေကြလားမသိဘူးပြပါတယ်တွေ့ပါတယ်ဟုတ်ကဲ့ပါရတဲ့လမ်းတစ်ခုလုံးကိုရှာတွေ့ပါလေရှင်ဟုတ်ကဲ့ပါကျမတို့အဆင်ပြေရတွေ့လို့ရှိရင်အေးအေးဆေးဆေးနဲ့ထောင်းထားပါမဟုတ်လို့ရှိရင်ပြင်မေ့ပါအောင်ပြီးတော့အဲ link တစ်ခုကလည်းဆီယမတို့ဒီ live ထဲမှာလည်းဟိုဟာဒီချင်းအေဂျင်စီကချထားပေးတယ်ဆိုတော့လေတကယ်လို့ကိုရှာလို့မတွေ့တော့ဘူးဆိုလို့ရှိရင်ဒီချင်းအေဂျင်စီကအဲ့ live ထဲမှာပြန်ပြီးတော့လာရှာမယ်ဆိုရင်လည်းအဆင်ပြေပါတယ်မဲ page နာမည်ဖတ်ထားလဲရတယ်ပေါ့နော်အဲ့ page တွေကဒါတကယ်လေးတော်တော်လေးကိုအသုံးဝင်တဲ့ page တွေပါဒီမှာဇာတ်နဲ့ပတ်သက်ပြီးတော့ဟိုစာအုပ်တွေတင်ထောက်ကူတွေဒါလေးတွေရနိုင်တယ်ပေါ့နော်အဲ့ page တွေကနေပြီးတော့ကတည်းကကျမတို့စာအုပ်တွေအလွယ်တကူမရတာမျိုးရှိပါတယ်ပြီးတော့တချို့သင်ကန်းစာတွေကဟိုအကုန်လုံးကိုခြုံငုံပြီးတော့ဖတ်မိဖို့ဆိုလို့ရှိရင်ကို့အတွက်အချိန်အကြာကြီးပေးရတယ်အဲဒါပေမဲ့သူများပြောပြလိုက်တဲ့ဟာမျိုးသူများလုပ်ထားတာလေးဖတ်လိုက်တဲ့အခါကျတော့အချိไอน้จันนันน่ะซ่าเดี๋ยวพาเดี๋ยวจันนันน่ะตัวจ้ะเอ๊ะเลยโอ้พูยดาแล้วใส่ตแคั่วมเาดีโ๋มยวโนไทยจันล่ะပြန်ပို့ပေးလို့ရမလားရှင်တချင်ချင်းစီကပြန်ပို့ပေးထားပါတယ်ကျမခုနကတော့ပြောတဲ့စာအုပ်တွေမှာကသူကပုံစံကတော့ဟောင်းနေပြီပေါ့နော်ပုံစံကတော့ဟောင်းနေပြီဒါပေမဲ့အဲ့ကဟာတွေကိုကိုးကားဖို့ဒါလင်းဖြစ်ပါတယ်ဆီယမတို့ကိုယ်တိုင်ပြန်ပြီးတော့ကလေးစိတ်ဝင်စားအောင်တီထွင်နိုင်ရင်တော့အကောင်းဆုံးပါပဲပြီးရင်ကိုယ်ဘယ်ကောင်းစင်လေးတွေကိုရွေးချယ်ပြီးတော့သင်ပေးမလဲဘယ်လိုအစမလေးတွေထုတ်မလဲအဲဒီလိုမျိုးဟာနဲ့ပတ်သက်ပြီးတော့ကလေးစိတ်ဝင်စားအောင်လုပ်ချင်တယ်ဆိုလို့ရှိရင်ကို PowerPoint နဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်း slide နဲ့ပဲဖြစ်ဖြစ်Canva နဲ့ပဲဖြစ်ဖြစ်ပုံလေးထည့်မယ်ခုနလိုမျိုးစာကြောင်းလေးတွေကိုပြန်ပြီးတော့အမှားပြင်ခိုင်းတာမျိုးနောက် grammar လေ့ကျင့်ခန်းလေးတွေပေါ့နော်ဒါနိုင်ငံခြားက English စာ grammar ကလေးအတန်းလေးတွေမှာပါတဲ့ပုံလေးတွေပေါ့နော်အဲ့လိုမျိုးနမူနာလေးတွေကိုကြည့်ပြီးတော့မြန်မာစာမှာချိတ်ဆက်ပြီးတော့လေ့ကျင့်ခန်းလေးတွေလုပ်ပေးမယ်ဒါဆိုလို့ရှိရင်တော့ကွာຫນွေຫຍາດີແລ້ວນີ້ລະໄປສໍລະລະມາຫນັດດັນຫນັດດັນອຢູ່ແຄ່ເລີຍໆຫັ້ນຕົງດັນມາແຕກຄືມາສຽມມາລະເລຈິນໄປແມ່ບໍດູລະມືເລີຍສໍໂຕລະແລ້ວດາຫນັດດັນສາຢູ່ປ່ຽນເລຈິນໄດ້ຍາດາແທ້ຕົງດັນສາຢູ່ຈູປິວ່າອເຕນໄດ້ຍາດາແທ້ກູໂຕລະແລ້ວປູປິວ່າໄສວິນຊາມາບາຄຸນນາລະວ່າຈັມປ ્યો ແດ່ຫາກາຍັງມາອໍແອປລິເຄຊັນອາ application ဆိုတော့ worksheet လုပ်တဲ့ခုနကလိုမျိုးလုပ်တဲ့ application ကိုပြောရလားမသိဘူး။ဒါမှမဟုတ် PDF file ရတဲ့ application ကိုပြောရလားမသိဘူး။လေ copy ယူလို့လည်းမရ။အာမင်းတဲ့
ဒီချက်တော့လေနဲ့နဲ့ဝင်ပြီးရောတခါလဲစစ်ပို့လဲထားလိုက်ပြီဆိုလို့ရှင်အချိန်ပြည့်ပြန်ကြည့်လို့ရအောင်ထင်တာပဲရှင်ရှင်ဒီရှင်ဟုတ်ရပါတယ်ရှင်ဒီရှင်တို့အာ link လေး copy ယူထားရင်လည်းရတယ်လို့ဒီရှင်တို့ဟုတ်အာ save post လေးလောက်ထားပြီးရင်လည်းဒီတဲကိုတစ်ချက်လောက်တစ်ချက်လောက်ပြောင်းကြည့်အချိန်မီကြည့်လို့ရပါတယ်ရှင်ကျမခုနကပြောတဲ့ application ကဟို Play Store မှာဆိုရင် ကျမပြန်ကြည့်ပေးမယ်နော်မြန်မာ Basic Education Home မြန်မာ School Education မြန်မာ School Education ကျမကိုလင့်ချပေးပါမယ်ကျမကိုလင့်ချပေးလိုက်တဲ့ဟာလေးကကျမတို့တန်းပြီးတော့ဝင်ပြီးတော့ down လုပ်ရမယ်လို့ထင်ပါတယ်အဲ့ထဲမှာဟိုတင်နီးဒီဆရာဆရာမတွေအတွက်ဆရာခိုင်းနေလဲပါပါတယ်ဟုတ်ကဲ့တကယ်အဲ့ဒီ app ကလေ graphic စနစ်တဲ့အတွက်ဆိုရင်လေတကယ်အခုထိမရသေးဘူးเนาะဟုတ်တယ်ဟုတ်တယ်အပြင်မှာလည်းမရဘူးတကယ်အော်ဟုတ်ကဲ့အပြင်မှာလည်းအဲ့လိုမရအောင်စာအုပ်တောင်းလေကျမတို့တော်တော်လိုက်ရှာရင်စာအုပ်ရထားတဲ့ PDF ကလည်းလိုဟိုရောက်ဒီရောက်အဲ့လိုမျိုးဖြစ်နေရဒီဟာကြီးကိုတေချာအဲ့လို soft copy မထွက်တာလားမသိဘူးတကယ်ဟုတ်ပါဆရာ grateful အထိထွက်တယ်ပေါ့နော်ဟို Canva application သုံးပုံကကျမတို့ဟိုအကြာကြီးဆိုတော့လေကျမအရာကသင်တန်းမှာပဲတပတ်ပေါ့နော်တပတ်လေးအဲ့လိုမျိုးအချိန်ပေးပြီးတော့ပြပြဒါဖြစ်ပါတယ်ဒီမှာဆိုရင်တော့အချိန်အများကြီးကြာသွားမှာပေါ့နော် Canva မှာအဲ့လိုလိုက်ပြီးတော့ဟိုနည်းနည်းလိုက်ပြီးတော့ကလိကျင်အောင်ရပါတယ် Canva ကအကျမဘက်ကဆရာဆရာမတို့ကိုးကားစရာတွေလည်းပြောပြီးပါပြီ။ပြီးတော့သင်လို့ရတဲ့ခေါင်းစဉ်လေးတွေပေါ့နော်။သင်လို့ရတဲ့ခေါင်းစဉ်လေးတွေနောက်တစ်ခါသင်ဖို့အတွက်ဟိုကိုးကားစရာကြည့်စရာစာအုပ်ကလေးလည်းကျမပြောပြီးပါပြီ။အဲ့တော့ဆရာဆရာမတို့နဲ့ဒါနဲ့ပတ်သက်ပြီးတော့မေးစရာလေးတွေဆွေးနွေးစရာလေးတွေများရှိပါသေးတာရှင်။ဟုတ်ကဲ့ပါရှင်တိကျ။ဒီလိုလိုက်တယ်ပါလေရှင်အာဟုတ်ကဲ့ပါဒီနေ့မှာတော့အဲဒီချေစင်ကဝက်ဘီမာလေးဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်အဲဒီချေရန်အချိန်လေးအတွင်းမှာပဲဆရာဆရာမတို့ကိုအဲ sharing လုပ်ပေးသွားတာဖြစ်ပါလေရှင်အာဆရာဆရာမတို့ကနေပြီးတော့ထပ်ပြီးတော့စနေတဲ့ညမှာသာနဲ့ပတ်သက်ပြီးတော့ထပ်ပြီးလေ့လာလို့ရတယ်အာထပ်ပြီးတော့ကြာတော့ဆွေးနွေးကြတာလေးတွေဒီချေနဲ့အတူတူရှိရဆိုရင်ညီမတို့ကဒီချေစင်နဲ့အတူတူစနေတဲ့ညမှာသာရဲ့ teacher training batch 7လေးပြင်ပေးထားပါလေရှင်
โอเคရှင်တနင်္ဂနွေဖွံ့ဖွဲ့လေးကတော့ဖေဖော်ဝါရီလ5ရက်နေ့ဖြစ်ပါတယ်ရှင်တနင်္ဂနွေဆမရက်လေးကတော့ဖေဖော်ဝါရီလ6ရက်နေ့ပါရှင်တနင်္ဂနွေရက်လေးကတော့အပတ်စဉ်အင်္ဂါရက်ဗုဒ္ဓဟူးရက်ကျာသပတိရက်စနေရက်လေးရက်ဖြစ်ပါတယ်ရှင်တနင်္ဂနွေပွဲရက်လေးကတော့မတ်လ3ရက်နေ့ဖြစ်ပါတယ်ရှင်တနင်္ဂနွေကာလလေးကတော့၄ပတ်ကြာမြင့်မှာဖြစ်ပါတယ်ရှင်ကျွန်တော်တို့တနင်္ဂနွေအချိန်လေးကိုတော့ည7နာရီကနေပြီးတော့9နာရီအတွင်းဖြစ်ပါတယ်ရှင်တနင်္ဂနွေကြီးလေးကတော့3000ခွဲချက်ပါ3500ချက်ပါရှင်တကယ်၍ဒီချေအေဂျင်စီမှာတနင်္ဂနွေတစ်ခုခုတက်ရောက်ထားတယ်ဒီတနင်္ဂနွေအောင်နေဖြစ်မယ်ဆိုရင်တော့ဒီချေစင်းရဲ့စနစ်တင်မြန်မာစာ training လေးကိုတနင်္ဂနွေ2000ခွဲချက်နဲ့တရားခွင့်ရရှိမှာဖြစ်ပါတယ်ရှင်ကျွန်တော်တို့ဆရာမတို့ဘက်ကနေပြီးတော့ထပ်ပြီးတော့စနစ်တင်မြန်မာစာနဲ့ပတ်သက်ပြီးစိတ်ဝင်စားတယ်ဒီချေစင်းနဲ့အတူတူ sharing တွေအများကြီးလုပ်ချင်သေးတယ်ဆိုရင်ကျွန်တော်တို့ပြလေးပြတာရဲ့ဒီချေ training လေးမှာလာရောက်အားလို့ရတယ်ဆိုရင်အကြောင်းလေးပြောကြားလိုပါတယ်ရှင်အာကဲပါဟုတ်အာစီစီရတီချေရောကကနေပြီးတော့ဒီနေ့ webinar အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မင်းစင်နယ်မိကုန်းလေးတွေရှိတယ်ဆိုရင်မင်းတို့ရပါတယ်ရှင်ဟုတ်ပါဟုတ်ပါဆရာသမားတို့ဘက်ကဒီနေ့ဒီချေဆိုင် sharing လုပ်ပေးသွားတယ်မူလတဲ့တက်စင်ရဲ့မြန်မာတရားလေးနဲ့ပတ်သက်ပြီးရောမိခြင်းနဲ့အကြောင်းအရာလေးရှိတယ်မိခွန်းလေးရှိတယ်ဆိုရင်မင်းလို့ရပါပြီရှင်โอเคပါရှင့်sales summary ရဲ့ zoom chat ထဲမှာဒီနေ့ webinar တက်ရောက်ကြောင်း certificate လေးရယူဖို့အတွက်လည်း form လေးပို့ပေးထားပါတယ်ရှင့်ဒီနေ့ webinar တက်ရောက်ကြောင်း certificate လေးရယူဖို့အတွက်လည်း Google form လေးဖြည့်သွင်းပြီးတော့ certificate လေးထုတ်ရရှိနိုင်ပါတယ်ရှင်โอเคရှင်โอเคရှင်ဒီချေရှင်ဟုတ်ဒီချေမေးကြလေးရှင်မေးလို့ရပါတယ်ရှင်ฮัลโหลโอเคရှင်เสียอ๋อพอปอมงานนี้โอ้บาเลไตเติลนี้เนเน่ลွယ်นี่ล่ะลูกอ๋อโอเคပါရှင်เสียဟုတ်ငါတို့တစ်ချက်ပြန်စစ်ပေးပါမယ်ရှင်แต่จริงสูบิဖြစ်နေလို့โอเคပါว่าแท้ๆเส้นผิดดิอัตราเส้นผิดดิมูลาแท้ว่าว่าเลยเสียรู้ว่า Google certificate นี้เนี่ยมาတော့เสียรู้ว่าทีนี้มูลาแท้เส้นภาษาตื่นใจสูบิแล้วฟอร์มนี้จ่าละมาပါရှင်เสียครับแล้วดิมาฟอร์มนี้มาพี่ได้หาลีเนเน่ลีเลยตัวละပါရှင် ဆက် certificate မှာတော့ဒီနေ့ရဲ့ webinar လေးဖြစ်တဲ့မူလရတန်ဆင်မြန်မာစာသင်ကြားရေးဆိုတဲ့ certificate လေးရရှိမှာဖြစ်ပါရဲ့ရှင်မြန်မာစကားဂရမကိုအပိုင်းခွဲသင်လားဆိုတော့ဘယ်လိုမျိုးပြောရလဲမသိဘူးတကယ်ဘယ်လိုမေးကိုဘယ်လိုမေးချင်တာလဲမသိဘူးရှင်ကျွန်မသိနားမလဲလို့ပါဟုတ်ဒီချက်အစစ်မြေမှာဆိုရင်မိုက်လေးဖွင့်ပြောကြတော့မေးလို့ရပါတယ်ရှင်တချင်ဟယ်လိုဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အားလေမြန်မာတရားတွေသင်တော့လေအင်္ဂလိပ်လို့ဆိုလို့ရှိရင်အင်္ဂလိပ်စာမှာဆိုလို့ရှိရင်သူတို့ကို grammar သင်တဲ့အခါမှာဘယ်အတန်းမှဆိုရင်တော့ဘယ်လောက်ပေါ့နော်ဘယ်ဟာလေးပြီးမယ်ပေါ့အဲ့ဒီလိုမျိုးလေးခွဲတာမျိုးရှိတော့လေဒီလိုမြန်မာတရားကြတော့အဲ့ဒီလိုမျိုးအပိုင်းလေးတွေခွဲသင်တာမျိုးရှိလားပေါ့နော်သင်ရိုးအရာတော့ဟုတ်ကဲ့ရှင်ကျမပြောကျမပြသွားနေတူတယ်ဒီချက်ဟိုမှာလေမူလတန်းအဆင့်အတွက်ဆိုရင်တော့မြန်မာတရားကရှိမရှိဘူးပေါ့မရှိထားဘူးအဲ့ဒါကဟိုကျမတို့ကကိုဘာသာကိုဘာတွေသင်သင့်တယ်ဆိုတော့ဒီနည်းနဲ့ကိုပိုင်းခြားပြီးတော့ပြောရဖြစ်ပါတယ်သင်ရိုးတဲ့နဲ့သင်ရိုးဟောင်းကလည်းကွာသေးရဆိုတော့လေသင်ရိုးသိမှာဒီဟာလေးဒီချက်မှီလိုက်လားမသိဘူးဟုတ်ဟုတ်လမ်းရမကောင်းတော့လေဘာဖြစ်လိုက်ဘူးအဲ့ဒီအပိုင်းလေးတော့လေအော်ဟုတ်ကဲ့ဒီမှာဒီဟာလေးကိုအဲ့တော့ပြသွားရပေါ့နော်တင်ရိုးတက်မှာဒီဟာလေးတွေဒါဒီလိုပုံစံနဲ့ခေါင်းစဉ်လေးနဲ့တင်တယ်ဒါတင်ရိုးဘာတွေကိုထုတ်ထားတယ်ဆိုတာလေးပေါ့နော်ဒီချေ screenshot လေးပဲဖြစ်ဖြစ်အဲ့လိုယူထားပြီးလေ့လာလို့ရပါတယ်ဒါကတော့ तू ကလယ်တန်းစင့်မှာတင်တဲ့
ခေါင်းစဉ်တွေဖြစ်ပါတယ်သူတို့အတန်းလိုက်သူမစတဲ့မှာတည်းမှာဆိုရင်နာရယ်ကရိယာရယ်တင်တယ်တတဲ့မှာတည်းမှာဆိုရင်အထုပြုတင်တယ်ပေါ့နော်အထုပြုဆိုတာအရင်စနစ်ဟောင်းမှာဆိုရင်နမဝိသေသနာနဲ့ကရိယာဝိသေသနာပေါ့အထက်မှာတည်းဆိုလို့ရှိရင်သူကဝိပက်ကိုခေါင်းစဉ်ကဆက်ပစ္စည်းဆိုပြီးတော့နော်မှာတည်းမှာဆိုရင်တတမဏနဲ့ပစ္စည်းနဲ့ကိုသူကဒီလိုလေးပြောင်းတင်တယ်ပေါ့နော်ပုံဆက်ဝါကျဆက်ပစ္စည်းဆိုပြီးတော့တင်တယ်ဟိုပစ္စည်းကိုကျတော့အခြားပစ္စည်းများဆိုပြီးသူကသွားတင်လိုက်တယ်ပြီးရင်ဒီသောတာရန်နဲ့အဲဒီဟိုမှာကျတော့ပစ္စမရန်မှာကျတော့စကဆက်ကိုဒီအပြောနဲ့အရေးနဲ့ပေါ့နော်အပြောပုံစံနဲ့အရေးပုံစံသောတာရန်မှာဆိုရင်တော့အပြောပုံစံနဲ့တင်တယ်ဒီစမရမှာအရေးပုံစံနဲ့တင်တယ်တမန်နာကိုသူကအဲ့လိုတင်လိုက်တာပေါ့နော်အဲအဲ့ဒါပဲသူကရှိရဲ့အောက်အဆင့်အတွက်ကိုတင်ရိုးမှာဆင်းရဲချက်ပြဌာန်းတာမျိုးမရှိဘူးအဲအဲ့တော့ကျွန်တော်တို့ကဘာတွေတင်ခြင်းလဲဘာတွေတင်ခြင်းလဲဆိုတော့ကို့ဘာတာကိုခုနကတော့စဉ်းစားရမယ့်အပိုင်းဖြစ်သွားတာပေါ့နော်ဘာလို့လဲဘာလို့လဲဘာတင်ခြင်းတာလဲဆိုရင်ဒီဟာလေးတွေကတော့အခြေခံပေါ့ဒီဟာလေးတွေကိုအခြေခံဆရာမတို့တင်ပေးခြင်းနဲ့ဆိုလို့ရှိရင်တင်ပေးလို့ရတယ်မြန်မာစာမှာတော့ဒီမူလာတန်းစစ်အတွက်မြန်မာတံတားဆိုပြီးတော့အင်္ဂလိပ်ဒီကိုတင်တယ်လို့မျိုးတော့စာအုပ်မျိုးမရှိဘူးပေါ့နော်ဟုတ်အရင်တော့တော့ရှိဘူးတယ်ဟုတ်အရင်တော့ဒီအောက်တန်းမြန်မာစာဆိုပြီးတော့အော်ရှိဘူးတယ်ပေါ့နော်ကျွန်မအဲ့ဟာလေးတွေ့ထားလို့ဒေါင်းထောင်းတော့ဒေါင်းထားလိုက်တည်ရယ်အောက်တန်းမြန်မာတရားဆိုပြီးတော့လေအဆီအမတို့လေ့လာခြင်းကျွန်မအဲ့ဒါလေးကိုလဲကျွန်မ link ပေးလိုက်မယ်နော်အဲ့အောက်တန်းမြန်မာတရားဆိုရယ်ဟာလေးကိုလေဟုတ်ကဲ့ပါတီချေကျေးဇူးပါတော့တီချေရင်းတော့ဘယ်လိုတင်လို့ရလဲဆိုတော့ဘယ်လိုတင်လဲဆိုတော့လိလာကြည့်လို့ရတာပေါ့နော်ကျမတို့ကအဲ့လိုကိုးကားပြီးတော့အဲခလေးအတွက်တင်တော်မယ်အဲအဲ့လိုမျိုးဆိုအစဉ်ပြေတဲ့ဟာကိုကိုယ်တိုင်ထုတ်ရမှာဆိုတော့လေကျမအဲ့ဒါလေးကိုပို့လိုက်ပါမယ်ကျန်တဲ့ဆရာမရယ်လဲဝင်ကြည့်လို့ရပါတယ်ဒါဟုတ်ရင်တော့တင်တဲ့ပုံစံမှာဒါပေမဲ့အဲ့ပုံစံကြီးကတော့အခုခေတ်မှာအဲ့တိုင်းစလုံးနေနဲ့တကယ်သွားတင်တော့မရတော့ဘူးပေါ့နော်သူတို့အဲ့တော့ဘာတွေတင်သွားဘာတွေတင်ခဲ့လဲဟိုရင်တော့တင်ရိုးကိုပြန်လေ့လာတဲ့ပုံစံနဲ့ပဲအဆင်ပြေမယ်လို့ထင်ပါတယ်စကလုံးအထိကျတော့တော့မရတော့ဘူးပေါ့နော်ကျမတို့ဝင်ဖတ်လို့ရလားမလဲကျမတို့privacy မှာ anyone လောက်ထားတယ်一心的结合压完了先。OK 吧。OK 吧行。ဒီမှာရှင်ဟုတ်အာတခြားတစ်ချေတော့တစ်ချေတော့တည်ခြင်းနဲ့မိခွန်လေးတွေတည်ခြင်းနဲ့အကြောင်းအရာလေးထပ်ပြီးတော့ရှိရဆိုရင်မိလို့ရပါတယ်ရှင်အာဒီတည်းမှာโอเคရှင်ဟုတ်ကဲ့ကျမတို့အဲ့ဒါလက်နဲ့တန်းရောက်သွားရဆိုလို့ရှင်ကိုဘတာကိုလေးအဲ့မှာ add to drive ဆိုတာတက်ထားလိုက်အောင်เนาะမဟုတ်ပြင်ပြန်တွေ့ပြန်ရှာလို့မတွေ့မှာဆိုလို့ပါဆရာမတို့ download လုပ်လို့ရှင်လုပ်ထားပါเนาะပျောက်သွားမှာဆိုလို့ပါရဟာကြီးဒီချေပြောလို့ရပါရှင်ကျမအဲ့ဒါလေးဖြတ်ပြောမိတာကဲပါရှင်ဒီချေဟုတ်ရပါတယ်ရှင်ဟုတ်ကဲ့ပါအာဒီချေလိုဘက်ကနောက်တဲ့မိကုန်းလေးရှိရဆိုရင်တက်ပြီးတော့မေးလို့ရပါတယ်ရှင်ဟုတ်တချို့တချေလေးဒီထဲမှာ Google Form လေးဖြည့်မရအောင်ဆိုတာလေးတွေလည်းရည်ထားတာလေးတွေ့ပါတယ်ရှင်။အာဟုတ်ကဲ့ရှင်။အာတချေတို့ဘက်ကအကယ်၍ Google Form လေးကိုပေါ့နော်။အဲဖြည့်လို့မရခဲ့ဘူးဆိုရင်Wi-Fi လေးနဲ့ line လေးချိန်ထားရဆိုရင် data လေးဘက်ကိုတစ်ချက်ပြောင်းပြီးတော့ကျတော့ဖြည့်ကြည့်ပေးပါရှင်။အာ data လေးနဲ့ချိန်ထားရဆိုလည်း Wi-Fi လေးနဲ့တစ်ချက်ပြောင်းပြီးတော့ link လေးကိုပြန်ဝင်ကြည့်ပေးပါရှင်။အာအကယ်၍အဲ
data တွေပြောင်းလို့မှအဆင်မပြေဘူးဆိုရင်တော့တချို့တို့အတွက်ဒုတိယနည်းလမ်းလေးရှိပါတယ်ရှင်။ဟုတ်ဒုတိယနည်းလမ်းလေးကတော့တချို့တို့ဒီနေ့ webinar မှာတချို့တို့လေ့လာရရှိခဲ့တဲ့အကြောင်းအရာလေးတွေကို Teach Agency ရဲ့ rating နေရာက yes ရရာလေးကိုနှိပ်ပြီးတော့ Teach Agency ရဲ့ page မှာ review လေးရေးသားပေးခြင်းအဖြစ်လည်းဆရာစမတို့စီကိုမတို့ Teach Agency ဘက်ကနေပြီးတော့ certificate လေးပြန်ပို့ပေးပါမယ်ရှင်။โอเคပါအကယ်၍link လေးဘယ်လိုမှဝင်လို့အဆင်မပြေဘူးဆိုရင်ဒီချေတို့ဒုတိယနည်းလမ်းလေးဖြစ်တဲ့ review ရေးသားခြင်းအနေနဲ့ဒီချေတို့ certificate လေးဒီနေ့ webinar အတွက် certificate လေးထုတ်ရရှိနိုင်ပါတယ်ရှင်โอเคပါရှင်ဟုတ်ဒီချေတို့ထပ်ပြီးတော့မေဂျန်နမီကွန်လေးရှိအောင်မလားမသိဘူးရှင်โอเคป่ะฮะสมเจตเทมาเรามีคนนี้ด้วยออกเสียเยซานี่ใช่เสียออกไมค์นี่ปล่อยเลยลงมาสิอ๋อไม่ป่าวไม่ชื่อတော့ป่าวเลยโอเคป่ะเสียโอเคชิเจซูอาชิโอเคป่ะฮะส่วนดีเจมีคนนี้เราไม่ชื่อแล้วชิดีเจบักก็บาเนี่ยแทบพี่แล้วเปล่าเจตาเลยชื่อผมแล้วไม่ติดอยู่ชิไม่ชื่อတော့ป่าวใช่มาเจซูเต็มเนี่ยดีมาสมุนตะซาเนี่ยဆွေးနွေးပေးကြတယ်။နောက်တစ်ခါဟိုမေကွန်လေးတွေတူတူမေကွန်နဲ့တူတူထုတ်ပေးကြ။အာဆွေးနွေးပေးကြတဲ့ဆရာမတွေအားလုံးကျေးဇူးတင်ပါတယ်။ကျမရယူဆိုင်ကြပါ။